ကျွန်တော်ဒေါက်တာသိန်းလွင်ပါကျွန်တော်အတန်ကြားရလားကျွန်တော်အတန်လုံလုံလောက်လောက်ဟောကြားရရလားမမေဒီဆင်ကျော်โอเคကျွန်တော်တို့စလို့ရပြီထင်ပါတယ်နော်ကျွန်တော်နာမည်ဒေါက်တာသိန်းလွင်ပါအရင်ဆုံးပြောချင်တာစကိုင်းဒီပညာရေးတက္ကသိုလ်ကျောင်းသားသမဂ္ဂနေပြီးတော့အခုလိုဒီပညာရေးဆွေးနွေးပွဲတွေလုပ်တာတအားဝမ်းသာစရာကောင်းတယ်အထူးသဖြင့်ဒီကာယယောဂကျောင်းကျောင်းနေပိတ်ထားတဲ့အချိန်မှာအလကားမနေဘဲနဲ့ပညာရဖို့အတွက်ဆွေးနွေးပွဲတွေလုပ်တယ်လေ့လာရေးလုပ်တယ်အဲ့ဒါအတော်ဝမ်းသာစရာကောင်းပါတယ်ဒီဆွေးနွေးပွဲမှာဒီကျွန်တော်ဖိတ်ကြားတဲ့အတွက်လည်းကျွန်တော်ယေရှုတင်တယ်ဒီကျွန်တော်ဒီနေ့ပြောဖို့ဒါရည်ရတဲ့အကြောင်းအရာတော့ပညာရေးကိုချင့်ကတ်တဲ့နိလန်းဒီအမျိုးမျိုးထဲမှာဒီလူသားရှုထောင့်ကနေချင့်ကတ်တဲ့နိအဲ့ဒါကိုပြောချင်တာပါလူသားအမြင်နဲ့ပညာရေးကိုချင့်ကတ်တာဒီဒီအမြင်ကိုဒီပြောနိုင်ဖို့အတွက်ပေါ့ကျွန်တော်ရဲ့နောက်ခံအကြောင်းအရာလေးနည်းနည်းထည့်ပြောချင်တယ်ဒီကျွန်တော်ကဇာတိပဲခူးမြို့နေရပါပဲခူးမြို့နေကမနတ်ချီရွာပါကျွန်တော်မိဘတွေကတောင်လူလေသမားတွေပါကျွန်တော်ပဲခူးကနေဒီဆရာအောင်နဲ့ဒီရန်ကုန်စမ်းမှုတက္ကသိုလ်မှာကျွန်တော်တက်တယ်ဒါပေမဲ့ကျွန်တော်အင်ဂျင်နီယာမဖြစ်ခဲ့ဘူး။ဘာကြောင့်လဲဆိုတော့ဒီကျွန်တော်တို့ခေတ်ပေါ်1984 85 86ကကျောင်းသားရေးခင်းနေဖြစ်တဲ့အခါကျွန်တော်ပါဝင်ခဲ့တဲ့အတွက်ဒီတက္ကသိုလ်မှာဆက်ပြီးတော့တက်ခွင့်မရတဲ့အတွက်ကျွန်တော်အင်ဂျင်နီယာမဖြစ်ခဲ့ဘူး။ဒီကံကောင်းခြင်းတော့ကျွန်တော်ကျောင်းဆရာဖြစ်ခဲ့ပါတယ်။ဒီကျောင်းဆရာဖြစ်တဲ့အတွက်ကျွန်တော်ပညာရေးမှာစိတ်ဝင်စားတယ်။ကျွန်တော်ပညာသင်ဆုရတဲ့အခါမှာအင်္ဂလန်နိုင်ငံမှာကျွန်တော်ကျောင်းတက်ခွင့်ရတယ်။အင်္ဂလန်နိုင်ငံမှာ1993ကနေပြီးတော့2009အထိပေါ့ကျွန်တော်6နှစ်ကျော်ကျော်အင်္ဂလန်မှာကျောင်းတက်ခွင့်ရတယ်။ကျွန်တော်မာစတာနဲ့ PhD လုပ်ခွင့်ရပါတယ်။ကျွန်တော်အထူးပြုလေ့လာတဲ့ဘာသာရပ်ကတော့ဒီပညာရေးမူဝါဒနဲ့သေယုံညွတ်ဖွံ့ဖြိုးရေးဘာသာရပ်ကိုကျွန်တော်အထူးပြုလေ့လာပါတယ်။ဒီ2009ဘွဲ့ရပြီးတဲ့အခါကျတော့အဲ့ဒီအချိန်ကနိုင်ငံရေးအခြေအနေကြောင့်ကျွန်တော်မြန်မာနိုင်ငံပြန်ခွင့်မရတော့ဘူး။အဲ့ဒါကြောင့်ကျွန်တော်ထိုင်းဘာမှာနေစားမှာနေပြီးတော့ကျွန်တော်ဒုက္ခတဲ့စခန်းနေမှာကလေးတွေကိုစာတင်နေအထူးသဖြင့်တော့ဒီဒုက္ခတဲ့ဒီစခန်းကကျောင်းနေမှာရှိတဲ့ဆရာတွေအတွက်ကျွန်တော်သင်တန်းလုပ်ပေးပါတယ်အဲ့ဒါကျွန်တော်2001ကနေစပြီးတော့လုပ်ခဲ့တာပါဒါ Thinking Classroom Foundation ဆိုပြီးတော့ကျွန်တော်ဟိုလှုပ်ဖို့ကံပတ်တွေနဲ့စတင်ပြီးတော့ဒီဆရာတွေအတွက်သင်တန်းတွေလုပ်တယ်နောက်ပိုင်းမှာတော့2005ခုနှစ်မှာမန္တလေးရပေါင်တော်ဦးကဆရာတော်ဖုံမိုးကြီးနဲ့ဆက်သွယ်ရပြီးတော့ဖုံတော်ဦးကျောင်းနဲ့တခြားပါဖုံတော်ကြီးတင်ကျောင်းနေရဆရာတွေနဲ့သင်တန်းလုပ်ခွင့်ရတယ်။နောက်ထပ်ဒီဘာသာရေးအသင်းတော်တွေပေါ့ခရစ်ယာန်အသင်းတော်ကျောင်းနေရဆရာတွေနဲ့ပါဆက်သွယ်ရပြီးတော့အဲ့ဒီကျောင်းနေရဆရာတွေကျွန်တော်သင်တန်းလုပ်ခဲ့တာပါအခုဆို2001ကနေစတာအခုအနည်း20နီးပါးရှိပါပြီ။2012တော့ကျွန်တော်မမပြေဒီပြန်လို့ရသွားတယ်အဲ့ဒီမှာမမပြေပြန်ပြီးတော့ကျွန်တော်လောဘကံပတ်တွေနဲ့ပြန်ဆုံပြီးတော့ဒီပညာရေးစနစ်ပြုပြင်ပြောင်းလဲဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ဆွေးနွေးပွဲတွေလုပ်ခဲ့ပါတယ်ဆိုတော့ဒီကျွန်တော်တို့ရဲ့တင်ပြချက်တွေအပြည့်စုံမဟုတ်တော့မှဒီအတော်တန်လေးဒါပြုပြင်ပြောင်းလဲတဲ့လမ်းကြောင်းပေါ်ရောက်လာတာတွေ့ပါတယ်ဆိုတော့ဒီနေ့ဒီပြောချင်တဲ့အကြောင်းအရာကတော့ဒီကျွန်တော်တို့မြန်မာနိုင်ငံရဲ့ပညာရေးကိုစဉ်းစားတဲ့အခါမှာချင့်ကပ်နည်းအမျိုးမျိုးတွေမှာဒီလူသားအမြင်နဲ့ချင့်ကပ်တဲ့ပညာရေးအကြောင်းကျွန်တော်ပြောချင်တာပါဒီပညာရေးကိုချင့်ကပ်တဲ့နည်းလမ်းတွေအမျိုးမျိုးရှိတယ်တချို့ကဒီပညာရေးကိုချင့်ကပ်တဲ့အခါမှာဒီနိုင်ငံရေးကချင့်ကပ်တာရှိတယ်နောက်စီးပွားရေးအမြင်နဲ့ချင့်ကပ်တာရှိတယ်နည်းပညာရေးချင့်ကပ်တာရှိတယ်ယဉ်ကျေးမှုရေးချင့်ကပ်တာရှိတယ်ဆိုတော့အဲ့ဒီတစ်ခုစီကိုကျွန်တော်နည်းနည်းစီရှင်းပြပါမယ်ဒီနိုင်ငံရေးကပညာရေးကိုချင့်ကပ်တာဥပမာလွယ်လွယ်ပြောရရင်ဗိုလ်ချုပ်ကြီးနေဝင်
ကျွန်တော်တို့နိုင်ငံအုပ်ချုပ်တဲ့အခါကဒီမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီဆိုပြီးထူထောင်ပြီးတော့ပညာရေးကိုဆိုရှယ်လစ်ပညာရေးဆိုပြီးတော့ကျင်ညာခဲ့တယ်အဲ့ဒါနိုင်ငံရေးရချင်းကတ်တဲ့ပညာရေးပါဒါအလားတူပဲတခြားနိုင်ငံရေးယူဆတွေကလည်းနိုင်ငံရေးယူဆပေါ်မှာခြေခံပြီးတော့ပညာရေးကိုချင်းကတ်တာရှိတယ်နောက်စီးပွားရေးရချင်းကတ်တာတော့သူသဖြင့်တော့နိုင်ငံရဲ့စီးပွားရေးတွေအတွက်ဒီနိုင်ငံမှာထူထောင်မဲ့စီးပွားရေးလုပ်ငန်းတွေသူသဖြင့်ဆက်မှုလုပ်ငန်းတွေအဲ့ဒီလုပ်ငန်းတွေနဲ့ကိုက်ညီမဲ့ပညာရတဲ့ကိုသင်ပေးတယ်ဒါစီးပွားရေးကိုဒါဆောင်ပေးတဲ့စီးပွားရေးအရာချင်းကတ်တဲ့ပညာရေးအမျိုးအစားရှိတယ်နောက်ယဉ်ကျေးမှုအရာချင်းကတ်တာအထူးသဖြင့်တော့ဘာသာရေးကြောင်းနေဒီဘာသာရေးကြောင်းနေတဲ့သက်ဆိုင်ရာလူမျိုးတွေသက်ဆိုင်ရာကိုယ်ကိုယ်ယုံကြည်မှုတွေကိုခြေခံတဲ့ယဉ်ကျေးမှုတွေကိုအဓိကထားတဲ့ချင်းကတ်နည်းမျိုးရှိတယ်နောက်နည်းပညာအရာချင်းကတ်တာဒီတချို့ပညာရေးကနည်းပညာခြေခံပြီးတော့ချင်းကတ်တယ်အခုဆိုရင် education 4.0 ဆိုပြီးတော့ဒီပြောနေတဲ့နေကြားလာတယ်လေဆိုတော့ education 4.0 လို့ဖြစ်လာတာ industry 4.0 ပေါ့ဆက်မှုတော်လှန်ရေးဒီ industrial revolution ကိုသူကစရုပ်ထဒီနည်းပညာပြောင်းလဲမှုပေါ့စရုပ်ထဆက်မှုတော်လှန်ရေးလို့ခေါ်တယ်အဲ့ဒီနည်းပညာဒီနေ့ခေတ်မှာရှိနေတဲ့ဒီနည်းပညာပြောင်းလဲမှုကိုဒါ industrial 4.0 လို့ခေါ်တယ်ဆိုတော့ပညာရေးတချို့ပညာရေးလုပ်တဲ့သူတွေကဒီနည်းပညာအပြောင်းအလဲကိုခြေခံတဲ့ချင်းကတ်နည်းပေါ့အဲ့ဒါကို education 4.0 ဆိုပြီးတော့ခေါ်တယ်ဒီနည်းလမ်းတွေကဒီပညာရေးကိုဒါနည်းပညာရချင်းကတ်တာအခုကျွန်တော်ပြောခဲ့တဲ့ချင်းကတ်နည်းထဲမှာပညာရေးကိုနိုင်ငံရေးရချင်းကတ်တယ်ပညာရေးကိုစီးပွားရေးရချင်းကတ်တယ်ပညာရေးကိုယဉ်ကျေးမှုရချင်းကတ်တယ်ပညာရေးကိုနည်းပညာနဲ့ချင်းကတ်တယ်အခုကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာကပညာရေးကိုဒါလူသားအမြင်နဲ့ချင်းကတ်တာဒီပညာရေးကိုလူသားအမြင်နဲ့ချင့်ကပ်ဖို့ဒီကြဲကြဲပြန့်ပြန့်ဖြစ်လာတာက2015မှာဒီကမ္ဘာပညာရေးညီလာခံကိုရီးယားမှာလုပ်တယ်။ဒီကမ္ဘာပညာရေးညီလာခံမှာဒါ rethinking education ဆိုပြီးတော့စာအုပ်တို့ထုတ်ဝေတယ်။ဒီစာအုပ်ကို online မှာရှာလို့ရတယ်။ဒီ rethinking education ဆိုတဲ့နာမည်နဲ့ online မှာရှိတယ်။အဲ့ဒီ rethinking education ကနေပြီးတော့ပညာရေးကိုချင့်ကပ်တဲ့အခါမှာဒီလူသားအမြင်နဲ့ချင့်ကပ်ဖို့ဆိုပြီးတော့အကြံပေးတယ်။ဒီ humanisticthe vision of education ဘာလူသားအမြင်နဲ့ချင်းကတ်တာဒီ humanistic vision က2015မှာအသစ်တော်မဟုတ်ဘူးဒီ1996ခုနှစ်ကလေးကဒီယူဆပေါ်လာတယ်1996မှာဒီဥရောပသမဂ္ဂနေပြီးတော့ Dell Report ဆိုပြီးတော့ထွက်လာတယ်ဆိုတော့ဥရောပသမဂ္ဂရဲ့ Dell Commission ပေါ့ Dell Commission ကတင်သွင်းတဲ့အစီရင်ခံစာမှာပညာရေးကိုလူသားအမြင်နဲ့ချင်းကတ်ဖို့ဆိုပြီးတော့တင်ပြခဲ့တာရှိတယ်1996က1996မှာတော့ဒီကြေကြေပြန့်ပြန့်ဒါဖြစ်လာခဲ့တာဒါမတွေ့ဘူးဒါပေမဲ့2015မှာကမ္ဘာပညာရေးညီလာခံရောက်တဲ့အခါမှာဒီ rethinking education ဒီစာအုပ်ကနေပြီးတော့ဒီလူသားမြင်တဲ့ချင့်ကပ်ဖို့ဆိုပြီးတော့စာအုပ်လည်းထုတ်ဝေတယ်ဒီကမ္ဘာပညာရေးညီလာခံမှာလည်းဒီဆရာဒီစာအုပ်ကိုပြုစုတဲ့ဆရာကြီးတွေကိုယ်တိုင်ရှင်းပြတယ်ဒီလူသားမြင်တဲ့ချင့်ကပ်တာဒီအကြောင်းကိုကျွန်တော်ရှင်းပြခြင်းနဲ့ဒီလူသားအမြင်နဲ့ချင့်ကပ်တဲ့ပညာရေးမှာအခြေခံအဖြစ်၄ချက်ပါတယ်။ဒါတော့သိကြပါတယ်။ဒီ learning to know, learning to do, learning to be, learning to live together. ဒီ၄မျိုးပေါ့။အဲဒီ၄မျိုးကိုကျွန်တော်တစ်ခုစီရှင်းပြခြင်းနဲ့ဆက်ပြီးဒီရှင်းပြပြီးတဲ့အခါကျရင်ဒီကျွန်တော်တို့မြန်မာနိုင်ငံကဘာကြောင့်ဒီလိုချင့်ကပ်နည်းတွေကိုစဉ်းစားသင့်တယ်လဲဆိုတော့ကျွန်တော်အကြံပေးခြင်းနဲ့ဒီ humanistic vision ကဒါ၄မျိုးမှာကန္တ၄မျိုးပေါ့စာအုပ်ထဲမှာတော့မန္တိုင်၄ရက်လို့ခေါ်ပါတယ်ဒီမန္တိုင်၄ရက်မှာပရမမန္တိုင်က learning to know ဒါကတော့ရေဘူအဖြစ်ဒါတိကြတယ်ဒါပေမဲ့၄နှစ်တဲ့အသေးပဲရှိတယ်ဒီ learning to know ကအကြောင်းအရာတွေကိုသိယုံနေမဟုတ်ဘူးဒီဘာတရက်ကိုဘာတရက်တွေကိုသိယုံနေမဟုတ်ဘူးဒီဘာတရက်တွေကနေဆင်ခြင်နိုင်တဲ့အသည့်ကိုရတဲ့ဒီပညာရေးကိုဆိုချင်တာဆိုတော့ပညာရေးကဒီအချက်လက်တွေကိုပဲပေးတယ်အချက်လက်တွေကိုအလွတ်မှားရတယ်ဒီအချက်လက်တွေဘယ်လောက်မှတ်မိလဲပြန်ဖြည့်တယ်ဆိုတော့ဒါမျိုးကိုဆိုချင်တာမဟုတ်ဘူးဒီ learning to know ကဒီသင်ယူတဲ့သူတွေကကိုလေ့လာသင်ယူခြင်းနဲ့အကြောင်းအရာတွေကိုကိုယ်တိုင်အားထုတ်ပြီးတော့လေ့လာသင်ယူတယ်ဒီကိုလေ့လာသင်ယူတာကိုပြန်ပြီးတော့ဆင်ခြင်သုံးသပ်တယ်တခြားသူတွေလေ့လာတာနဲ့နှိုင်းရှင်ကြည့်တယ်ပြီးတော့မှကိုယ်လေ့လာတွေ့ရှိချက်ကိုကိုယ့်ရဲ့သိမြင်မှုကိုတည်ဆောက်နိုင်တဲ့ဟာပေါ့ဆိုတော့လေ့လာတဲ့ဟာကိုကျောင်းသားကိုယ်တိုင်အားထုတ်သင်ယူပြီးတော့ကိုယ့်ရဲ့သင်ယူမှုကိုဒီကိုယ်တိုင်အကဲဖြတ်နိုင်တဲ့ဟာက
ကိုယ့်ရဲ့တင်ယူမှုကိုကိုတိဆောင်နိုင်တဲ့ဟာ learn to know ဆိုတော့ဒီဥစ္စာကျွန်တော်တို့လေးနက်ပါတယ်ဒီကျွန်တော်တို့မြန်မာနိုင်ငံမှာအဲ့ဒီလောက်အထိကျွန်တော်တို့ပညာရေးကလေးနက်အောင်မရောက်သေးဘူးလို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့ဒီစာမုံပွဲစစ်ဆေးတဲ့စနစ်တွေကအချက်လက်တွေကိုပဲတင်ပေးတယ်ဒီအချက်လက်တွေကိုပြန်မေးတယ်ဒါကိုအလွတ်ဖြေရတယ်။များများမှတ်မိတဲ့သူကအမှန်များများရတယ်။ဆိုတော့အဲ့ဒီအစင်မဲ့သွားနေတဲ့အခါကျတော့ကျောင်းသားတွေကသိချင်သင်ယူချင်တဲ့အကြောင်းအရာကိုကိုယ်တိုင်အားထုတ်လေ့လာပြီးတော့ကိုယ်တိုင်ဆင်ခြင်တယ်ကိုယ်တိုင်စဉ်းစားတယ်အသိဉာဏ်ကိုကိုယ်တိုင်တည်ဆောက်တဲ့အဆင့်ကိုမရောက်သေးဘူးဒီမှာဒီ humanistic approach ကပထမမန်တိုင်ပေါ့ learning to know ကပြန်ပြီးတော့ချုပ်ပြောရရင်ဒီအကြောင်းသားတွေသင်ယူခြင်းနဲ့အကြောင်းအရာကိုကိုယ်တိုင်အားထုတ်လေ့လာသင်ယူတယ်ကိုယ်တိုင်ဆင်ခြင်တယ်တခြားသူတွေလေ့လာထားတယ်နဲ့နှိုင်းယှဉ်ချိန်ဆတယ်ပြီးတော့မှကိုယ့်ရဲ့သိမြင်မှုကိုတည်ဆောက်တယ်အဲ့လိုသွားတဲ့ပညာကြီးပါ learning to know ဒါဒုတိယမန်တိုင်ကဒီ learning to do ဆိုတော့ရေးပွားဖြစ်တော့ learning to do ကပညာရေးကနေအလုတ်ကန်ရဖို့ပေါ့အလုတ်ကန်ခွန်လန်းနေရဖို့ဆိုပြီးတော့ရေးပွားပြောကြတာရှိတယ်ဒီမှာ humanistic approach က learning to do ကဒီတက်ကိုလေးနက်တယ်ဒီចောင်းသားတွေလေ့လာသင်ယူတဲ့ပညာကသူတို့ဘဝအတွက်အသုံးချနိုင်တဲ့ပညာရပ်တွေဖြစ်ရဆောစောပထမဒီ learning to know အသိဉာဏ်တိဆောက်တာနဲ့ learning to do နဲ့အဆက်ဆက်ရှိတယ်အသိဉာဏ်ကလောကအလုံးကိုရှေ့ဆောင်တယ်။ပညာကရှေ့ဆောင်တယ်။ဆိုတော့အဲ့ဒီအသက်ပညာတွေရသွားရင်ဒီလူတစ်ယောက်ကသူ့ရဲ့ပြောဆိုတာပြုမူတာလောက်ကိုင်းတာလောကမှန်သမျှကိုပညာကရှေ့ဆောင်တယ်။ဆိုတော့အဲ့ဒီသင်ယူတဲ့ပညာကသူ့ရဲ့ဘဝမှာလက်တွေ့အသုံးချတာ။လက်တွေ့အသုံးချနိုင်တဲ့အခါမှာဒီအလောက်ကိုင်းနေစီးပွားရေးတို့နိုင်ငံရေးတို့တွေမကဘူးလူမှုပေါင်းသင်းဆက်ဆံရေးတွေပါတယ်။နောက်လေ့လာသင်ယူနိုင်တဲ့ဒီစွမ်းရည်တွေပါတယ်ဒီအကဲဖြတ်နိုင်တဲ့စွမ်းရည်တွေပါတယ်ဘာသာစကားကိုသုံးချနိုင်တဲ့စွမ်းရည်တွေပါတယ်ပြန်လည်တင်ပြနိုင်တဲ့စွမ်းရည်တွေပါတယ်တခုခုဖြည့်ရှင်းနိုင်တဲ့ဒီစွမ်းရည်တွေရှိတယ်အဲ့ဒီလိုစွမ်းရည်တွေကိုလုံနိုင်တဲ့ဒီ learning to do ဆိုတော့ပညာကနေပြီးတော့ကိုယ့်လောက်ရက်ကိုရှေ့ဆောင်သွားတဲ့ဟာဒီအသိဉာဏ်ကနေပြီးတော့ကိုယ့်ရဲ့လောက်ရက်ကိုဦးဆောင်တယ်သင်ယူတဲ့ပညာကလည်းဘဝတစ်လျှောက်လုံးမှာအသုံးချတယ်ဟာ learning to doဒီနှစ်ခုစလုံးကလင်းနေတယ်နှစ်ခုစလုံးကပြန်ပြောရရင်ပထမတစ်ခုကအသိဉာဏ်တည်ဆောက်တယ်ဒီအသိဉာဏ်ကပြောဆိုတာလောက်ကိုင်းတဲ့အားလုံးကိုရှေ့ဆောင်တယ်သင်ယူတဲ့ပညာရက်ကဘဝတစ်လျှောက်လုံးအတွက်ဘဝတစ်လျှောက်လုံးမှာပြောဆိုလောက်ကိုင်းတဲ့မှန်သမျှကိုရှေ့ဆောင်တယ်ဒီပညာကဘဝတစ်ခုလုံးမှာအသုံးချလို့ရတဲ့ပညာရက်ဒီဖြစ်ရမယ်ဒါကြောင့် learning to do ကလည်းလင်းနေတယ်ဒီ learning to be learning to be ကကျွန်တော်တို့နိုင်ငံမှာရှိတော့မရှိသေးဘူးလို့ကျွန်တော်ထင်တယ်။ဒီ learning to be ရဲ့ဒီဆိုလိုတဲ့အဓိပ္ပာယ်ကဒီပညာရေးကကျောင်းသားတယောက်ကသူ့ဘဝမှာဖြစ်ချင်တာကိုပညာရေးကဖန်တီးတာ။ဆိုကျွန်တော်တို့အများသောအားဖြင့်ပညာရေးတွေကကလေးတယောက်ကသူ့ဘဝမှာဖြစ်ချင်တာကိုဖန်တီးတာတစ်ခုအုပ်ချုပ်တဲ့သူတွေစီမံခန့်ခွဲတဲ့သူတွေကသူတို့ဖြစ်စေချင်တာကိုကလေးတွေကိုပုံစံသွင်းယူတာ။ဆိုတော့ဒီစကားကပြောခဲ့တဲ့ချင်းကန်ဤတွေမှာချင်းကနီးတွေပရမပြောခဲ့တဲ့ချင်းကနီးတွေပြန်ချင်းနိုင်ငံရေးရချင်းကတဲ့နီးမှာသူကကျောင်းသားတွေကိုပညာသင်ပေးတာကသူတို့ရဲ့နိုင်ငံရေးယုံကြည်မှုတွေကိုယုံကြည်ထပ်တူယုံကြည်စေခြင်းလို့လုပ်တဲ့ဟာတွေသူတို့ယုံကြည်တဲ့နိုင်ငံရေးအတိုင်းဆောင်ရွက်ဖို့အတွက်သူလုပ်ပေးတဲ့ပညာရေးမျိုးစားနိုင်ငံရေးရချင်းကတာစီးပွားရေးရချင်းကရင်လေဒီစီးပွားရေးစီမံခန့်ခွဲတဲ့သူတွေကသူတို့စီးပွားရေးနဲ့အာဝန်ခွင့်ချမဲ့သူတွေကိုမွေးထုတ်တဲ့ပညာရေးအမျိုးစားဒါကစီးပွားရေးလုပ်တဲ့သူတွေကသူတို့လိုတဲ့လူကျင်တာကိုကျောင်းသားတွေကိုပုံသွင်းယူတာဒီယဉ်ကျေးမှုရချင်းကတ်တာလည်းအလားတူပဲလူမျိုးတစ်မျိုးဒေသတစ်ခုကိုယ်ဝန်ယုံကြည်မှုတစ်ခုကသူ့ရဲ့အစဉ်အလာယဉ်ကျေးမှုတွေကိုပြန့်ပွားစေဖို့အတွက်ပညာရေးရနေဖန်တီးတာဒါယဉ်ကျေးမှုကနေချင်းကတ်တာနီးပညာရတော့ဒီပေါ်ပေါက်ကစ်မှာအခုမှဖွံ့ဖြိုးတိုးတက်လာတဲ့နီးပညာကိုအသုံးချပြီးတော့ပညာသင်ဖို့လုပ်တဲ့ဟာအဲ့ဒါကဒီစီမံခန့်ခွဲတဲ့သူတွေဒီအုပ်ချုပ်တဲ့သူတွေဒါနီးပညာကိုနီးပညာကိုအသုံးပြုခြင်းတဲ့သူတွေဒီလူတွေကသူတို့ဟာကျောင်းသားတွေကိုသူတို့ဖြစ်စေချင်တာကိုကျောင်းသားတွေကိုဖန်တီးတာအဲ့ဒါက learning to be မဟုတ်ဘူးအဲ့ဒါကစီမံခန့်ခွဲတဲ့သူတွေကသူတို့ဖြစ်စေချင်တာကိုကျောင်းသားတွေလုပ်တာအခုဒီမှာပြောတဲ့ learning to be ဆိုတာကဒီကလေးတစ်ယောက်ကသူ့ဘဝမှာဖြစ်ချင်တာတွေရှိတယ်သူကအနုပညာရှင်ဖြစ်ချင်တယ်ဒီစက်မှုပညာရှင်ဖြစ်ခြင်းနဲ့စီးပညာရှင်ဖြစ်ခြင်းနဲ့အားကစားထူးချူခြင်းနဲ့ဒီနိုင်ငံရေးခေါင်းဆောင်ဖြစ်ခြင်းနဲ့ဒ
di sata pi mo tu bua ma yin man che di shi de ai yin man che di ku pinya yi ka ni phi aw phan di pi da so a ra chana ru shi ma a mya yi lu at de chana ru shi ma a ra chana ru shi ma di ai lu sin sa che taw ma chana ma twei de u so au chauk de tu de ga tu ru sin sa che dai me chaung na de ku phit si chin na mya de a ku lan ni tu bi ga chaung na de phit chin na ku pinya yi ka phan di pi da အဲ့ဒါအတော်လေးနဲ့တူတူထင်တယ်အတော်လဲရေးကြည့်တယ်လို့ထင်တယ်ဒီចောင်းသားတယောက်ကသူ့ဘဝမှာဖြစ်ချင်တာကိုဖြစ်ခွင့်ရှိတယ်ဆိုရင်သူကြိုးစားအားထုတ်မှာပဲဆိုအခုကျွန်တော်တို့နိုင်ငံမှာဒီပညာရေးမှာဒီနောက်ကျလာတဲ့အတစ်ချက်ကចောင်းသားတွေကသူတို့ဖြစ်ချင်တာကိုဖြစ်ခွင့်မရဘူးသူတို့တင်ယူနေတဲ့ဘာသာကိုတင်ယူခွင့်မရဘူးသူတို့ဟိုဟာစာမှုပဲဖြေလိုက်လို့ကံအားလျော်စွာရတဲ့အမှတ်ပေါ့
တရားကိုတင်းဆိုပြီးတော့ချပေးလိုက်တဲ့ဟာအများစုကဒီလိုတင်ရတယ်အ ਨੇ စုကတော့ရွေးချယ်권ရှိပါတယ်အမအများကြီးရသွားတဲ့လူကတော့သူတို့ကြိုက်တာရွေးချယ်권ရှိပါတယ်ဒါလူအ ਨੇ စုပဲဒီဆရာကိုင်းတော့မဖြစ်ဘူးကိုတင်ညင်တာရွေး권ရှိတယ်ဆိုတဲ့လူကဆရာကိုင်းတော့မဖြစ်ဘူးအများစုကကိုတင်ညင်တဲ့ဘာသာကိုတင်ယူ권မရဘူးကိုရတဲ့အမှတ်ပေါ်မှာပဲစီမံခန့်ခွဲတဲ့သူတွေကတင်ဘယ်ဘာသာတင်မှာဆိုပြီးတော့ချပေးလိုက်တာတင်နေရတာအဲ့ဒါကြောင့်ចောင်းသားတွေကသူတို့တင်ယူချင်တာသူတို့ဝါသနာပါတာမဟုတ်တဲ့အတွက်အာကျုံမှန်တက်ပေါ့လိလတင်ယူတာမျိုးမရှိတော့ဘူးဆောင်းဘွဲအောင်ယုံဘွဲရအောင်ဒီလောက်ပဲလှုပ်သွားတဲ့အတွက်ကျွန်တော်တို့ပညာကြီးရကြလာဒါကျွန်တော်ចောင်းသားတွေကိုဒီနေ့အပြစ်မဆိုခြင်းဘူးကျွန်တော်တို့ရဲ့စီမံခန့်ခွဲမှုကဒီចောင်းသားတွေတင်ယူခြင်းစိတ်ရှိအောင်ဖန်တီးပေးတာ ਨੇ တယ်ဆိုအဲ့ဒါကြောင့်ကျွန်တော်တို့ចောင်းသားတွေဒီတင်ယူခြင်းစိတ်ရှိဖို့သူတို့ကိုယ်တိုင်စူးစမ်းအားထုတ်နိုင်ဖို့အတွက်ဒါနီးလန်းလိုတယ်အဲ့ဒါဒီမှာဒီလူသားအမြင်နဲ့ချင့်ခတ်တဲ့ပညာရေးမှာပြောတဲ့ learning to be ဆိုတာကကျောင်းသားတယောက်ကသူ့ဘဝမှာဖြစ်ချင်တာကိုပညာရေးကဖန်တီးပေးဖို့အဲ့ဒါမျိုးအလားတူကျွန်တော်ဥပမာတွေ့ဘူးတယ်ကျွန်တော်အင်္ဂလန်မှာဒီကျောင်းတက်နေတဲ့အချိန်တုန်းကစကော့တလန်ကျောင်းနေကျွန်တော်သွားလေ့လာဘူးတယ်ဒီစကော့တလန်လွတ်တော်လည်းရောက်တယ်ဒီစကော့တလန်ဒီလွတ်တော်ရောက်တော့သွားလေ့လာတဲ့ခါကျတော့လွတ်တော်ကိုယ်စားလှယ်တွေကဆွေးနွေးနေတာကိုကျွန်တော်တို့ကပရိသတ်ကနေအပေါ်ကနေစင်မြင့်ဘဝကနေကျွန်တော်တို့ကြည့်လို့ရဒီကျွန်တော်ဘေးမှာကလေးမလေးတယောက်ထိုင်နေတာကျွန်တော်သတိထားမိတယ်အသက်17နှစ်လောက်ရှိမှထင်တယ်17နှစ်ပိမ့်ပိမ့်ပါပါလေးကျွန်တော်စိတ်ထဲရုတ်တရက်ပေါ်တယ်ဒီကလေးမလေးကဒီလွတ်တော်မှာဘာလာလောက်ပါလိမ့်ဆိုရုတ်တရက်ပေါ်တယ်ဆိုဒီလွတ်တော်ကိုယ်စားလှယ်တွေဆွေးနွေးပြီးတော့နိုင်ဝက်တနာရီလောက်ကြာပြီးတဲ့အခါကျတော့လွတ်တော်ခဏနားတဲ့အချိန်မှာအဲဒီလွတ်တော်ဥက္ကဋ္ဌရေလွတ်တော်အမတ်တချို့ရေဒီကလေးမလေးကိုလာနှုတ်ဆက်တယ်ဆိုအဲ့ဒီမှာကျွန်တော်အသာအဟောတယ်လေဒါတို့ဆံမကြီးကရှင်းပြတယ်တို့ကျောင်းဆံမကြီးရဲ့တို့ကျောင်းမှာတဲ့ကျောင်းသားတွေမူလတန်းမပြီးခင်မှာပေါ့ဒီတို့ဘဝမှာဘာဖြစ်စေချင်လဲတို့ရှေ့ကမူလတန်းကအင်္ဂလန်မှာ6နှစ်တည်းရှိတယ်စကော့တလန်က9တန်းတည်းရှိတယ်ဆိုတော့တို့ကျောင်းနေမှာမူလတန်းမပြီးခင်မှာဒီအလယ်တန်းချက်တန်းကိုမကူးခင်မှာတို့ဘဝမှာဘာဖြစ်ချင်လဲဆိုတော့ကျောင်းကသိအောင်လုပ်တယ်တဲ့ဆိုအဲ့ဒီကလေးမလေးကသူကြည့်လိုက်ရင်လွတ်တော်မှာဖြစ်ချင်တယ်လို့ပြောတယ်။အဲ့ဒါကြောင့်သူလွတ်တော်ကိုလာပို့တာ။ဆိုတော့ကလေးမလေးကအဲ့ဒီကြားမှာကျွန်တော်နားလဲတယ်လေ။ဘာကြောင့်ဒီကလေးမလေးဒီလွတ်တော်ထဲရောက်လာလဲဆိုတာ။ဒီကလေးမလေးဆိုရင်မျက်နှာကိုဝင်းပါရွှင်လန်းနေတာပဲ။ဒီလွတ်တော်ဥက္ကဋ္ဌလာတယ်လွတ်တော်ကုသလေးလာနှုတ်ဆက်တယ်။အာပြေစကားပြောကြတယ်ချီးကျူးစကားပြောတယ်။ဒီကိုယ်တိုင်လွတ်တော်ကိုလာရတယ်။ဒီတကယ်တာဝန်ရှိတဲ့လူတွေနဲ့တွေ့ရတော့ဒုက္ခမြန်တကယ်အားတက်ပြီးတော့အားရဝမ်းသာရှိတယ်။ကြည့်လိုက်ရင်ဖြစ်မယ်လို့ကျွန်တော်ယုံတယ်။အဲ့လိုမျိုးပေါ့ကလေးတယောက်ကသူ့ဘဝမှာဘာဖြစ်ချင်နေဆိုတာကိုကျွန်တော်တို့ပညာရေးကသိအောင်လုပ်ပြီးတော့သူတို့ဖြစ်ချင်တာကိုဖြစ်အောင်ဖန်တီးပေးရင်သူတို့ဝါသနာပါတာလွတ်ခွင့်ရတဲ့အတွက်သူတို့ကြိုးစားအားထုတ်မှာပဲသူတို့ကြိုးစားအားထုတ်တဲ့အတွက်ဒီတက်ပညာကိုသူတို့ကောက်အောင်လုပ်မယ်ဒီတက်ဘူကောက်အောင်လုပ်မယ်တီထွင်ကြံစားတာလုပ်မယ်ဆိုရင်ဒီကလေးရဲ့ဘဝတက်လာလဲကောင်းတယ်လို့နည်းပညာဖွံ့ဖြိုးမှုလည်းကောင်းတယ်ဆိုတော့ကျွန်တော်တို့နိုင်ငံမှာဒီအတက်ပညာပိုင်းဆိုင်ရာမှာကြံရိုက်ခဲ့တယ်ဒီပညာပိုင်းဆိုင်မှာကြံရိုက်ခဲ့တယ်ဆိုတော့ကျွန်တော်တို့ပညာကြီးကဒီစီမံခန့်ခွဲမှုဟိုလွဲခဲ့လို့ကျွန်တော်အဲ့ဒီလိုမြင်တယ်ကျွန်တော်တို့ကကလေးတွေဖြစ်စေချင်တာကိုဖြစ်အောင်ဖန်တီးတဲ့ပညာရေးမျိုးစားမဟုတ်ဘဲနဲ့ကျွန်တော်တို့လူကြီးတွေကအထူးသဖြင့်တော့စီမံခန့်ခွဲတဲ့သူတွေအုပ်ချုပ်တဲ့သူတွေကသူတို့ဖြစ်စေချင်တာကိုပဲကလေးတွေကိုပုံစံသွင်းတဲ့အတွက်ကလေးတွေကသူတို့ဘဝမှာဖြစ်ချင်တာမဖြစ်ရလုပ်ချင်တာမလုပ်ရဝါသနာပါတာမလုပ်ရတဲ့အတွက်သူတို့စ조사အထောက်မှုနည်းသွားတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီ learning to be ကလေးတယောက်ကသူ့ဘဝမှာသူဖြစ်ချင်တာဖြစ်ခွင့်ရှိအောင်ဖန်တီးပေးဖို့
ara janaro tae twin sin sa bo lu de nyang ngae le de ya di khle tia ma khle tia tia na tia wadana ma tu ja ba mo ya ba wadana ma tu ma tu ja u da janaro pinya yi ya ti ba de di mo ya ba go tia na tia ma tu de swan yi de shi de ma tu de wadana de shi de ara chang tu bwa ma tru wadana pa ra tru phit chin na tru yin ma nya de ya tia na tia ma tu u ara de go chang da de ga na le di sia de ga Chaunari ba pichine ba wadana pare ba luchine surahu ba se winzare sa tiyang lupido. Thru pichina thru se winzara thru wadana paro pambo bide nilane tware suyin. Kalibwa kalitiao kale tujun dwame penya yadile ta pumbu dire dwame ay nilangu twazichine. Ta lani dubiba. Agudi ludami ne chenka de pinya ye mandai liyama chana mandai tongu pyogebi di lani to know. Atinya di sauda, jangan hari korai di saude atinya. Lani tu juga di jangan hari ya terus tiu yasi dia tapinya terus buat di saud loan tu esis sang dua dia. Terus buat mah tungchan ini ya. Pinya ni esis sang ni loya. Di pinya ni ambare loya di pide lani tu juga. Terus pinya ni biro terus buat terus ye di lumu ye pami sesan ye mah naya ye mah inci mua si buat ye mah alokai mah karena bangsung mah. ตัวที่ปัญญาอุดมชาในเนี่ยส่วนใหญ่มีกูปัญญาในปัญญาอีกูตัดที่ยามมันเองอ่ะลานีดูบีคลีที่เอากับตัวบัวมาพิชินาโกเจนรู้ปัญญาอีกอันนี้พิคุณปีดาพิยังพันนิปีดาปั้มโมปีดาอันนี้ปัญญาอีมีสาพิเศษเนี่ยน่าสรุปทำมันได้ที่สรุปทำมันเองอ่ะลานีดูเลฟดูเกิดาแต่ละยี่จีเดียเจนรู้ทุกที่เป็นเจนรู้ในงานงาปูยี่จีเดียที่ลานีดูเลฟดูเกิดาก็ อดีตเบก้าเจนรู้กบ่าวมาชีเดลูเรียที่เอาเนี่ยที่เอามาดูกวยยามูเรียชีเดลูมิโอมาดูบูบาดาสกามาดูบูอัตายามาดูบูโกโกยูจิมูมาดูบูอินเจมูมาดูบูนอกขันตมายเนี่ยมาดูบูที่มาดูนิมูเรียชีเดอาจจะมาดูนิมูเรียชีเดดูเรียมาที่อากูที่เอานาเลบีโรอาจูรุกว่านี่ไหนเนี่ยที่กบ่าวพิบูดาวจีเวล่ะบ่าลานีดูเล็บดูเกิดา So aku jenaruh nyata apa yang pilih ni dah kan, matu ini yang tu belok belajar. Kau ni Google dah, yang Google yang jemu matu ini, dah yang belok belajar, lumio matu ini, dah yang belok belajar. So aduh ko matu ini, dah yang belok belajar, petau belajar. Araga jenaruh mama ni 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 pilih. Jenaruh si mata ni sebuah ni pilih ni dia, di jangan mula pilih ni dia ni dia mahu jemu mula pilih, takkan mula pilih. Macam ni so dia ni dia aduh ko ni ni ni, ati si jenaruh mama negelu. Di mana tuh ni mulai waktu mana pilih lo, atau tu gua ni nain de, atau tu sen dua ni nain de, hati saya ko jangan ni pandi pilih. So di lani tu lep tu kita ga, jangan rupi nyai ga, tiap ni tiap mana tuh busra di mana pilih, lumiu mana tuh, kogo jonyu mana tuh, pada sekarang mana tuh, inje mana tuh, mana tuh busra di mana pilih, so kau ye inje mule, kau ye asing lari le, kau tak mau tahu dulu, tercah tu dia inje mule, tercah tu dia asing lari boleh tak mau tahu. So ari lo, ati segu sahde ngani lo bi. Jadi lo ngaira klewa dega, di bantu ni muri gu tiaw ni tiaw, nale nai zon siaw lo, ta tinja bi de, di pinjai amusa, ta yang gu cebian de, yang le lina de. Jadi roma, wa di kle tiaw ma tu ye inje muri tu teng teng bangun siam, tu inje tu cah tu de inje muri tu leza tau di cawat timbiam. So jadi lo cawat ngan zaria tiaw ke. ยิ่งเจ้ามือเที่ยวเก่กูก็ยิ่งเจ้ามือเดียวที่ยังเลวเดียวเที่ยวกูเดียวน่าเลี้ยงเลวเดียวอภิญญาลันตามูทาร์อะไรส่วนเที่ยวกูเดียวเนียนยันนะบุกูเย่ยิ่งเจ้ามือเลยกูทิ้งทิ้งเงินสีเดียวแต่ช้าดูเรียเลยกูเนี่ยมาดูเรียดูเรียเลยกูเลี้ยซาร์เลยกูว่าเลยแต่ช้าดูเรียเลี้ยซาร์เลยส่วนตุรกวันนี่เลยยันอาจารย์รู้ไหนงามายันยี่จีเดอาจารย์รู้ไหนงามาที่ลูมิโอเกวียร์อาบาดาสกาเกวียร์อาอเมียอิชีเดกูก็ยิ่งมือเกวียร์อาอเมียอิช
ဒီကိုယ့်ရဲ့ယုံကြည်မှုတယောက်ကနားလည်ဖို့အပြန်အလှန်လေးစားဖို့အဲ့ဒါကျွန်တော်တို့ကျောင်းသင်ခန်းစာကရေးချီးတယ်အဲ့ဒါကိုကျွန်တော်တို့ကျောင်းသင်ခန်းစာကနေပြီးတော့ကျောင်းသားတွေတယောက်နဲ့တယောက်အပြန်အလှန်လေးစားချစ်ခင်ပြီးတော့ဆိုရင်ရေရှည်မှာအတူတကွနေနိုင်အောင်အဲ့ဒါကဘယ်ဥတီလဲဆိုတော့ညဉ့်ညံရေးဥတီကျွန်တော်တို့မကွဲပြားမှုတွေမှာတယောက်ကတယောက်နားလည်တယ်ဒီတယောက်ကတယောက်အပြန်အလှန်လေ
ဒီနေ့ကျွန်တော်တို့ပညာရေးကိုဒါရှေ့ရှုတင်တယ်ဉာဏ်ရည်ကိုတွားတဲ့ပညာရေးကိုရှေ့ရှုဖို့ဆိုရင်တယောက်နဲ့တယောက်ကွဲပြားမှုတွေ
go a piano and lisa wo tambo tao lua de ara wo general chanting asa ni bi dilo phi yang lu so dilo di udu go ni nai mo so yin ati sait ka le kuna a chang ya le chat let di ti mien mu ka le hwa ko dai le la a thot pi do na le da phit twa me tu ru ye khan sa che ya le na le de da tya ku tya sa na me tambo tha me let twi ma le be a la du be tya ku tya tambo tha la be တရားကိုတရားယုံကြည်တဲ့ပြန်လာရမ်းပင်းတဲ့ကုညီတယ်အဲ့ဒါဆိုရင်ကျွန်တော်တို့ရေရှင်မှာဒီငြိမ်းချမ်းတဲ့လူဖွဲ့စီတိဆောက်ဖို့ဆိုရင်ကျွန်တော်တို့စာသင်ခန်းကလာနီတူလစ်တူဂေသာမတူကွဲပြားမှုတွေတူတကွာနေနိုင်အောင်ဒီလေ့ကျင့်ပေးတဲ့စာသင်ခန်းမျိုးဖြစ်တယ်အခုဒီလူသားအမြင်နဲ့ချင့်ကပ်တဲ့ဒီ humanistic vision လူသားအမြင်နဲ့ချင့်ကပ်တဲ့ပညာကြီးဒါကန်မန်ကန်ဒီမန်တိုင်လေးခုပေါ့ကျွန်တော်ပြန်ပြီးတော့မန်တိုင်လေးခုကိုတခုချင်းစီပြန်ချုပ်ပြောရမယ်ဆိုရင်ကျွန်တော်တို့လန်နီတူနိုဒါအသိဉာဏ်တည်ဆောက်တဲ့ပညာရေးမျိုးဖြစ်တဲ့ねဒီလန်နီတူဘီကျွန်တော်တို့ပညာရေးကခလေးတယောက်သူ့ဘဝမှာဖြစ်ချင်တာကိုဖန်တီးပေးတဲ့ပညာရေးမျိုးစားဖြစ်တဲ့ねလန်နီတူလစ်တူဂေသာဆိုတော့ကျွန်တော်တို့ပညာရေးကတယောက်နဲ
4မျိုးပါဆိုတော့ဒီ4မျိုးကဒီလူသားမြင်နဲ့ချင့်ကပ်တဲ့ပညာ humanistic approach ပေါ့လူသားမြင်နဲ့ချင့်ကပ်တဲ့ပညာခုနတခြားချင့်ကပ်နည်းတွေနဲ့ပြန်ပြီးတော့ဒီနှိုင်းရှင်ပြီးတော့ကြည့်မယ်ဆိုရင်ဒီတမျိုးစီချင့်ကပ်တဲ့လမ်းနည်းဆိုတော့ခုနဒီနိုင်ငံကြီးကချင့်ကပ်တဲ့ဆိုရင်မတူညီတဲ့နိုင်ငံရဲ့ယုံကြည်မှုတွေရှိတယ်လေမတူညီတဲ့နိုင်ငံရဲ့ဝါဒတွေရှိတယ်ဆိုတော့နိုင်ငံကြီးကချင့်ကပ်တဲ့ဆိုရင်စီမံခန့်ခွဲတဲ့သူကသူယုံကြည်တဲ့နိုင်ငံကြီးကိုပဲချင့်ကပ်တာအဲ့ဒါဆိုရင်တခြားသူတွေနဲ့မကိုက်ညီဘူးဆိုတော့ကျွန်တော်ကနိုင်ငံကြီးကချင့်ကပ်တာကဟိုဘောင်ချင်းတယ်လို့မြင်တယ်နိုင်ငံကြီးကချင့်ကပ်တဲ့ပညာကြီးကဘောင်ချင်းတယ်စီးပွားရေးကချင့်ကပ်တဲ့ပညာကြီးကစီးပွားရေးကချင့်ကပ်တဲ့ပညာကြီးကစီးပွားရေးကျွန်တော်တို့စီးပွားရေးထူထောင်ဖို့လိုတယ်လူတွေလောက်ကံရရှိဖို့လိုတယ်ဆိုတော့ကျွန်တော်ညင်လက်ခံတယ်မညင်ပါဘူးဒါပေမဲ့ပညာရေးကိုစီးပွားရေးတစ်ခုတည်းကနေချင့်ကပ်လိုက်ရင်စီးပွားရေးစီမံခန့်ခွဲတဲ့သူတွေကဖန်တီးမှုအောက်မှာပညာရေးကရောက်သွားတယ်အဲ့ဒါဆိုရင်ခုနဆိုရင်ကလေးတယောက်ကသူ့ဘဝမှာဖြစ်ချင်တာဖြစ်ခွင့်မရတော့ဘူးစီးပွားရေးစီမံခန့်ခွဲတဲ့သူတွေဖြစ်ချင်တဲ့ပုံသွင်းတဲ့နေရာနောက်ကိုလိုက်ရတဲ့ပညာရေးမျိုးစားဖြစ်သွားမယ်ဒါကြောင့်ဒီနိုင်ငံရေးရဲ့ချင့်ကပ်တာကလည်းနေပယ်ချင်းတယ်လို့ကျွန်တော်မြင်တယ်စီးပွားရေးရဲ့ချင့်ကပ်တာလည်းပေါင်းချင်းတယ်လို့ကျွန်တော်မြင်တယ်။ယဉ်ကျေးမှုရချင်းကတာယဉ်ကျေးမှုတစ်မျိုးတည်းကိုပဲအာတွတ်တွင်းနေဆိုရင်ဒါချင်းမြောင်းတယ်။တော့ယဉ်ကျေးမှုတစ်မျိုးတည်းကိုပဲဒလေထုံးစံတစ်မျိုးတည်းကိုပဲခလေးအလုံးကဒီတိုင်းပဲလိုက်နာမယ်ဆိုရင်ဒါချင်းမြောင်းတယ်။ဆိုတော့အခုလန်နီတူလစ်တူဂေတာကမတူညီတဲ့ယဉ်ကျေးမှုတွေအကုန်လုံးကိုတည်အောင်လုပ်တယ်တံပိုးထားအောင်လုပ်တယ်ဒါကပိုချေပြန်တယ်။ဆိုတော့အဲ့ဒါကြောင့်ယဉ်ကျေးမှုတစ်မျိုးတည်းကိုချင်းကတာလည်းပေါင်းချင်းတယ်လို့မြင်တယ်။နောက်နည်းပညာရချင်းကတာအခုပြောနေကြတဲ့ဒီ education 4.0 ပေါ့ industry 4.0 ဒါကနည်းပညာအပေါ်မှာပဲချင်းကတာဒီကလေးတယောက်ရဲ့ဘဝတစ်ခုလုံးကိုထည့်သွင်းစဉ်းစားတာမဟုတ်ဘူးကလေးတယောက်ရဲ့ဘဝတစ်ခုလုံးမှာသူ့ရဲ့ဒါလိုအပ်တဲ့အသိဉာဏ်တွေသူ့ရဲ့ယဉ်ကျေးမှုတွေသူ့ရဲ့ဘာသာစကားတွေဒါသူ့ရဲ့ပတ်ဝန်းကျင်တွေအဲ့ဒါကိုထည့်သွင်းစဉ်းစားတာမဟုတ်ဘဲနဲ့နည်းပညာအပေါ်မှာပဲပညာရေးကိုဖန်တီးတာဒါလည်းနေပဲချင်းနဲ့ပေါင်းချင်းနဲ့လို့ထင်တယ်အခု humanistic approach ပေါ့လူသားမြင်နဲ့ချင့်ကပ်တာအလုံးပါသွားတယ်လူသားမြင်နဲ့ချင့်ကပ်တဲ့ပညာရေးကခုနဒီနိုင်ငံရဲ့အမြင်တွေအလုံးကိုသိအောင်လုပ်တယ်အခုဒီအခုတွားတဲ့ပညာရေးကဒီ humanistic approach နဲ့တွားတဲ့ပညာရေးမှာဘာသာရအတိတ်တစ်ခုပေါ်လာအဲ့ဒါကျွန်တော်မိတ်ဆက်ပေးခြင်းနဲ့ဘာသာရကနာမည်တစ်ခုပေါ့အဲ့ဒါက global citizenship ဆိုရဲဒီဘာသာရဒီကျွန်တော်တို့ဗမာပြည်မှာတော့ဟိုအရင်တုန်းကလွတ်လပ်ရေးပြီးကစားတော့ဒီဇာရိတပြည်သူနီတိတင်တယ်ဒီဇာရိတနဲ့ပတ်သက်တဲ့ပြည်သူနီတိဘာသာရပ်တင်တယ်နောက်ဒီဆိုရှယ်လစ်ပညာရေးလုပ်တဲ့အခါကျတော့ဒီပြည်သူနီတိဘာသာရပ်ကိုဖြုတ်လိုက်ပြီးတော့ဒီဆိုရှယ်လစ်မော်ဒယ်အကျူကိန်းဆိုပြီးတော့ဆိုရှယ်လစ်အသည့်ဟိုဟာဆိုရှယ်လစ်ကယုံကြည်မှုတွေပဲပေးတဲ့ပညာရေးမျိုးစားဒီဖြစ်သွားခဲ့တယ်အခုမှအခုတခါပြန်ပြီးတော့စာအုပ်အစ်စ်တွေထွက်တဲ့အခါမှာအခုအစ်စ်ပြောင်းတဲ့ဒီပထမတန်းဒုတိယတန်းတတိယတန်းစတမတန်းပေါ့အခုအစ်စ်ပြောင်းတဲ့စာအုပ်တင်မှာတော့
Zaraita ne bidu ni di sore padaya de kuro tuire. Taime agu di ludami ne chika de pinya yiga. Di bidu ni di do ingla matine nanganda pinya yi sedense shi pinya yi do de puche piane. Agu tau ne zagalawa global citizenship. Tua guna biore lani dole tugeda ne ta ta de chare. Di global citizenship ka mature lumiure mature nangandari. Mature in jimuri mature go in jimuri. Arari alungu ta mutare.The Pinya Musa. So the Dilo Dilo, the Ludami, the Chenka de Pinya Yiga, a gong lunchong ware, the Nangaye, a mean Mumugle, the Kunas Global Citizenship Ga, Matunire, Nangaye, a meanile, along the young lode, or Nangaye mean the Kujinzi, the Tamotamu, the young lode.Goyongji Jinara Goyongjilo Yaraboli, Tametachan, Nangai, Yusarule, Shinangwe, Pira. The Arasuin, the Ludami ne Chenkataga, Kuna Nangai, Yusari, Shinangwe Yare, Kuna Siwai Male, Siwai Muara, the Kudabuma Chikana, Mopene, the Agu Nibinari, Pyongle Jang, Siwai Lungani, Pyongarelli, Siwai Lunganiga, Pyongla Gu Janarungia, Majabure Lungani, Gu Borare.Now that sentence to me, Belu Lungani Polam and General Matideu. So Lani to Duga, Jinwa, Belu Piangware, Chinima, PP, Yinsai Nine, the Pinyai Musa. Piangware, Nipinari, Piangware, Chinuma, Yinsai Nine, Pinyai Musa. So Lani to do. Rajang, the Ludamine, Chenkadaga, Nangae, Mine, Chink, the Kudane, Chenkarade, Pokane, Siwai, and Mine, the Kudane, Chenkarade, Pokane, Yinjemu, and Mine, the Kudane, Chenkarade, Pokane.Nipinya, the Kurego, where the sound baby or Chinka de Pinya de Pukone. Tajan Chanel, the Ludami, the Chinka de Pinya Yego, General the Boja, the General Guanale, Yungchi, General Guanale, Yungchi, Mamanenga, Pinya Ego, Sangu de Kama, Pinya Pibi, and Pianle, Lok de Kama, Mamanenga, Pinya Ega, Ludami, the Chinka de Pinya Ego, Twatine, Ludami, the Chinka de Go Twatin, General Nanga, Luachati, Alum, the Pizone.What is General Nangaye, Nangaye Bibin Pianglei, Aribo Malay, Chongaria, Lipa Nine, the Siwai Turamoma, Chongarega, Lani Tutu, Belu Chini Mamaso, through Yeti Nine, Siman Kanguan Nine, Sinza, Chinye Nine, Sui, General Siwai Pumbio Muri Malay, General Lunga Chongari, Power Nine, Yinje Muri Malay, Matura Yinje Muri, Liza Nine, to Tiago Tia Piana Nale, to General Ninya Ego, Shishu de Pinago, Twan Nine.Nibinya, so below Nibinya, Mumusu, don't chat. So Nibinya, the Kudem Hoto Bene, Pianwara Nibinya, don't chat Nabido, Luda, Mine, Chenka deha. Kalidiake, Boama, Luata, Alungu, Pina, and Pinyai. General Lupo, Sima, Luata, Alungu, Pina, and Pinyai. Tajan, Geno, Pinyai, go Chinka, Luda, Mine, Chinka de Pinyai, go Dwati Nelu, Geno, Mine, who Genogo, the Piogan Pede, Chene, the Pibi Tene, now.The major Nari Megunshi or Janodima cannot nalai me, but a made a Megoni Poma Janopian, Mira Pijaba me.
aku megon tu ku jana tui de so tattooing lo name tui de me de megon wa myanmar naingan ye asuwa pinya yi tamai tiyo nyun na paw sia ye amin ko ti chin ma de so jana di megon a yin phie lai ma le tacha yauk la de megon ni jana tha phie ba me aku me de megon ga naw megon tet la de jana prathama megon jana phie lai ba meဒီမြန်မာနိုင်ငံအစိုးရပညာရေးတမိုင်းတရုတ်ညွှန်းနှမ်းပေါ်တမိုင်းဆိုရင်တော့ကျေပြန့်နေတင်တယ်တရုတ်ညွှန်းနှမ်းပေါ်အမြင်ဆိုတော့ကျွန်တော်ဟိုဒီမေးတဲ့မေးခွန်းကိုကျွန်တော်နားလည်သလိုပြောရရင်တော့ဒီမြန်မာနိုင်ငံရဲ့ဟိုပညာရေးတမိုင်းဆိုတာပညာရေးဖြစ်ပေါ်တိုးတက်မှုနဲ့ဒီတရုတ်ညွှန်းနှမ်းမြန်မာနိုင်ငံအစိုးရကျင့်သုံးတဲ့တရုတ်ညွှန်းနှမ်းပေါ်ကျွန်တော်အမြင်ဆိုကျွန်တော်အများကြီးတော့ပြောစရာရှိတယ်ဒါပေမဲ့ကျွန်တော်အချိန်ပေါ်မှာငဲ့ပြီးတော့တခြားမိကုန်းတွေလည်းဖြည့်ရရှိတာဆိုတော့ကျွန်တော်တတ်နိုင်သလောက်အတူချုပ်ဖြည့်ပါမယ်ဒီမြန်မာနိုင်ငံရဲ့ပညာရေးသမိုင်းကဒီအရင်တော့ကတော့ကျွန်တော်ဖုန်းတော်ကြီးဒီပညာရေးနဲ့လာခဲ့တယ်နောက်ဒီအင်္ဂလိပ်အုပ်ချုပ်တဲ့အောက်မှာတော့အင်္ဂလိပ်ပညာရေးစနစ်ကိုကျွန်တော်တို့ယူခဲ့ရတယ်ခနေ့ထိပေါ့အင်္ဂလိပ်ခေတ်ပညာရေးကနေပြီးတော့ကျွန်တော်တို့တဖြည်းဖြည်းဖွင့်ပြလာတာပေါ့ဆိုတော့ဒီလွတ်လပ်ရတဲ့အခါကျတော့ဒီအမျိုးသားပညာရေးကိုတွားတယ်ဘာလို့ဆိုနိုင်ငံထူထောင်မှုအတွက်အမျိုးသားပညာရေးကိုတွားခဲ့တယ်။1962ဗိုလ်ချုပ်ကြီးနေဝင်အာဏာသိမ်းပြီးတော့ဆိုရှယ်လစ်ပညာရေးဆိုတာကိုတွားခဲ့တယ်မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီ။အခုဒီဘက်1988နောက်ပိုင်းတော့ဒီပညာရေးကသိပ်ပြီးတော့ဒါဥတီတခုခုကိုဥတီဆောင်ရွက်တာမျိုးဒါကျွန်တော်မတွေ့ရဘူး။အခုကတော့ဒီ2014အမျိုးသားပညာရေးဥပဒေပေါ့အဲ့ဒီဥပဒေမှာပါတဲ့အတိုင်းတော့ဆောင်ရွက်နေတာရှိတယ်ဒါလက်ရှိဒါအတူချုပ်ပြောရရင်တော့တရုတ်ညွန်းနှမ်းပေါ်မှာအမြင်ပြောရရင်တော့တရုတ်ညွန်းနှမ်းကတလျှောက်လုံးမှာကဒီဟိုစီမံခန့်ခွဲတဲ့သူတွေရေးတဲ့တရုတ်ညွန်းနှမ်းကိုပဲကျွန်တော်တို့တနိုင်ငံလုံးမှာရှိတဲ့အကြောင်းတွေကတင်နေရတယ်ခဏတိပဲခဏတိပဲခဏလဲဒီပညာရေးမူဝါဒကော်မရှင်ကဖွဲ့စည်းပေးတဲ့တရုတ်ညွန်းနှမ်းအဖွဲ့ကနေရေးဆွဲတဲ့တရုတ်ညွန်းနှမ်းကိုပဲတနိုင်ငံလုံးမှာတင်နေရတယ်ဆိုတော့ဒီတရုတ်ညွန်းနှမ်းရေးဆွဲတဲ့အခါမှာကျွန်တော်တို့စီမံမတူကွဲပြားတဲ့လူမျိုးတွေသူတို့ရဲ့ပါဝင်ဆွေးနွေးခွင့်တွေမရခဲ့ဘူးဆရာတွေကျောင်းသားတွေရဲ့ပါဝင်ဆွေးနွေးခွင့်မရခဲ့ဘူးမရခဲ့ဘဲနဲ့စီမံခန့်ခွဲတဲ့သူတွေရဲ့စီမံခန့်ခွဲတဲ့အတိုင်းထွက်ပေါ်လာတဲ့တရုတ်ညွန်းနှမ်းပေါ့အတူချုပ်ပြောရရင်တော့ကျွန်တော်တို့တရုတ်ညွန်းနှမ်းကဒီဘိုးချောက်ကင်တဲ့တရုတ်ညွန်းနှမ်းအမျိုးအစားဖြစ်တယ်ဒါဘိုးချောက်ကင်တဲ့တရုတ်ညွန်းနှမ်းဖြစ်တဲ့အတွက်ဒေသခံတွေနဲ့မကိုက်ညီဘူးဆိုတော့အထူးသဖြင့်တော့ပထဝီတို့တမိုင်းတို့ဒါရင်ကျေးမှုလို့ဆိုရင်ဒါကျွန်တော်တို့နိုင်ငံမှာရှိတဲ့ဒီပထဝီတို့တမိုင်းတို့ရင်ကျေးမှုတို့ကဒီအစိုးရအဖွဲ့အစည်းမှာရှိတဲ့တရုတ်ညွန်းနှမ်းရေးဆွဲတဲ့သူတွေရဲ့အမြင်ပေါ်မှာအခြေစိုက်ထားတဲ့အတွက်သက်ဆိုင်ရာဒေသကတိုင်းရင်းသားတွေနဲ့မကန့်ညီတာများတယ်အတူချုပ်ပြောရရင်တော့ကျွန်တော်တို့မြန်မာနိုင်ငံမှာလက်ရှိတုံးနေတဲ့တရုတ်ညွန်းနှမ်းခဏအထိပေါ့အစ်စ်ပြောင်းတဲ့ခုန Grade 1236အစ်စ်ပြောင်းတဲ့တရုတ်ညွန်းနှမ်းအထိဒါဘိုးချောက်ကင်တဲ့တရုတ်ညွန်းနှမ်းအမျိုးအစားဖြစ်တယ်ဒီဒေတာကန်ဒီရဲ့ပါဝင်ခွင့်ပေါ့ဒေတာအလိုက်လွတ်လပ်ခွင့်ရှိတဲ့တရုတ်ညွန်းနှမ်းအမျိုးအစားမဟုတ်သေးဘူးဟိုကျွန်တော်တစ်ဆက်တည်းပဲအကြံပေးချင်တာကကျွန်တော်တို့နိုင်ငံတရုတ်ညွန်းနှမ်းကဒေတာအလိုက်လွတ်လပ်ခွင့်ရှိတဲ့တရုတ်ညွန်းနှမ်းဖြစ်တဲ့တရုတ်ညွန်းနှမ်းကြောယူတော့တူရမှာပေါ့လေတနင်္ဂနွေလုံးမှာအခြေခံကြောယူတော့တူရမှာပေါ့ဒီဘယ်ပါတရက်တွေကိုဘယ်အတန်းမှာဘလောက်ဆင့်ထိတက်သွားမှာဆိုတဲ့အခြေခံတော့တူရမှာပေါ့ဒါပေမဲ့သူ့ဒေတာအလိုက်ဖွံ့ဖြိုးခွင့်ရှိတဲ့တရုတ်ညွန်းနှမ်းအမျိုးအစားဆိုရင်သူ့ဒေတာရဲ့ကလေးထုံးဆိုင်ရင်ကျင်းမှုတွေကိုပါဝင်ထည့်သွင်းဝင်ရတယ်။ဒါဆိုရင်ဒါတင်ယုံညွန်းနှမ်းပေါ်မှာကျွန်တော်ရဲ့အမြင်မှာနောက်မင်းကော assessment တင်တယ်။တကယ်လို့ကျွန်တော်ဖြည့်တဲ့ပုံမှာလူဝတာရှိသေးရင် chat box မှာပြန်ရိုက်ပြပါနော်ကျွန်တော်ပြန်ဖြည့်ပါမယ်။နောက်တစ်ခုကဟိန်ထက်အောင်လို့နာမည်ရေးထားတယ်။မင်းကော assessment နဲ့ပတ်သက်တယ်ဒါသူရဲ့အမြင်ကတော့ဒီစစ်ဆေးတဲ့စနစ်ပေါ့စကြည့်ရတာဗမာပြည်ရဲ့စောင်းမွေးစနစ်ပေါ့ဗမာပြည်ရဲ့စောင်းမွေးစနစ်ကတဲ့ဒီမြန်မာနိုင်ငံပညာရေးဟိုနိုင်ဟိုဆုံးရှုံးသွားခဲ့တာပေါ့ပညာရေးနိုင်ကျသွားခဲ့တာရဲ့အခြေခံချက်လို့ထင်ပါတယ်တဲ့ဆိုဒီစောင်းမွေးစနစ်ကပညာရေးမှာဒီနောက်ကျခဲ့တယ်ဆိုတာကျွန်တော်လက်ခံပါတယ်ဆိုအခြေခံချက်ဆိုတာလက်ခံတယ်ဆိုစောင်းမွေးအခုကျွန်တော်တို့စီကအလွတ်ချက်အလုပ်ဖြေတဲ့စာမူပွဲကြောင်ပေါ့အဲ့ဒီစာမူပွဲကိုပဲမနိုင်ထားတဲ့အတွက်ကဒီကျောင်းသားတွေကစာမူပွဲအောင်ဖို့ပဲလုပ်တယ်ဆရာတွေကလည်းအောင်ယူလေးပဲအောင်ဖို့ပဲရည်ရွယ်ပြီးတော့လုပ်တယ်
အောင်ဖို့ပေါ့တင်တဲ့သင်္ကန်းစာလဲစာဝန်းမှာမေးမဲ့ဟာလောက်တင်တဲ့ចောင်းသားကလဲစာဝန်းမှာဘာသာလောက်လေးပဲရအောင်လုပ်တယ်ဆိုတဲ့အတွက်ဒီစာဝန်းစနစ်ကဒီចောင်းသားတွေကသူတို့ဟိုကိုယ်တိုင်အားထုတ်တင်ယူတာကိုတင်ယူတဲ့အခွင့်အလမ်းကိုမရဘူးပေါ့ဒီစာဝန်းစနစ်ကြောင့်မကြောင့်လဲဆိုစာဝန်းစနစ်ကမှဒီအမှတ်ရတော့မှတက်တူမှဒီအမှအနေများကြည့်ပြီးတော့ဘာတရားရွေးချယ်ခွင့်ရှိတာဖြစ်တဲ့အတွက်စာအုပ်ဘက်ရမှတ်ကိုပဲဦးစားပေးထားတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီကိုဟိတိုက်အောင်ပြောတာကျွန်တော်သဘောတူတယ်ဒီစာအုပ်ဘက်စနစ်ကြောင့်ကျွန်တော်တို့နိုင်ငံရေးပညာရေးနှိမ့်ချသွားရတာအခြေခံအကြောင်းရင်းဖြစ်တယ်ဆိုတာကျွန်တော်သဘောတူပါတယ်နောက်မိကုံးတစ်ခုကကိုတက်နိုင်ထွန်းတင်တယ်နာမည်ကဒါမိကုံးကအဖိနှိတ်ခံများအတွက်အဖိနှိတ်ခံများအတွက်နိုင်ငံရေးပညာကိုဘယ်လိုသဘောထားရမလဲဒီအဖိနှိတ်ခံများတဲ့ဒီဒါနဲ့ပတ်သက်လို့ရေးထားတဲ့စာအုပ်ရှိပါတယ်ဒီ Pedagogy of the Operate ဆိုတာဒီကလွတ်မြောက်ဖို့အတွက်ပညာတတ်ရမယ်ဆိုတော့ဒီမှာဒီကျွန်တော်တို့ဒီကိုလိုနီခေတ်မှာလဲအတူတူပဲပေါ်လိုဖရိုင်ရေးတဲ့ဝင်လဲပေါ်လိုဖရိုင်ကသူတို့နိုင်ငံကိုလိုနီလက်အောက်ရောက်နေတဲ့အတွက်ဒီကိုလိုနီဂျုံပြုတ်ခံရတဲ့အတွက်သူတို့နိုင်ငံသားတွေပညာတတ်မှလွတ်မြောက်မယ်အသိပညာတတ်မှလွတ်မြောက်မယ်ဆိုတော့အယူဆနဲ့ဒါအဖိနှိတ်ခံတွေအတွက်ပညာရေးဆိုပြီးတော့ဒါရေးခဲ့တယ်ဆိုတော့ကျွန်တော်တို့လည်းအလားတူပဲအဖိနှိတ်ခံဆိုရင်ကျွန်တော်တို့ဒီစုံဟိုနိုင်ငံတစ်ခုဖြစ်စေတစ်ဖွဲ့စည်းဖြစ်စေကဲဖိနှိတ်မှုခံရရင်လွတ်မြောက်ဖို့အတွက်ကျွန်တော်တို့ကပညာသင်ဖို့လိုတယ်ပညာတတ်ဖို့လိုတယ်ကျွန်တော်တို့အသက်ပညာနဲ့ကျွန်တော်ကြော်လောနိုင်ဖို့အတွက်ဒါဒီလိုတင်တော့သဘောထားပါတယ်အဖိနှိတ်ခံဘဝလွတ်မြောက်နိုင်ဖို့အတွက်ဒါပညာရတဲ့နိလန်းကိုဒါတွားရမယ်ပညာသင်ရမယ်ဟာကုနာအောက်မှာမေကွန်ကြည့်လိုက်တော့ကုနာ education of the oppressed ကုနာသဘောချင်းတူတူပါပဲအဲ့ဒါပို့ပြီးတော့ခြေချင်းပြန်ပြန်ဆိုရင်တော့အခုပေါလိုဖရိုင်ယာရေးတဲ့ pedagogy of the oppressed ကိုဖတ်ရင်ပို့ပြီးတော့ပြည့်စုံမယ်ထင်ပါတယ်နောက်ဆရာဦးအောင်ကျော်စွာမေးတဲ့မေကွန်လေးကကုနာ global citizenship education ကိုတဲ့နည်းနည်းတော့ခြေခြေပြောပြပါတဲ့ဆိုတော့ဒီကျေးဇူးပဲဆရာဒီမေကွန်မေးတာဒီ global citizenship education ကဒီကုနာပညာရေးရဲ့မန်တိုင်၄ရက်မှာပါတယ်လူသားအမြင်နဲ့ချင့်ကတဲ့ပညာရေးရဲ့မန်တိုင်၄ရက်မှာပါတယ်ဒီ learning to live together ကိုအကောင့်တေဖို့ဖို့အတွက်ဒီသုံးတဲ့ပါတရက်ပါဆိုတော့ global citizenship ကဒီနိုင်ငံမတူဘူးလူမျိုးမတူဘူးအသားအရမတူဘူးဘာသာစကားမတူဘူးယဉ်ကျေးမှုမတူဘူးကိုယ်ဝဲတာမတူဘူးအဲ့ဒီမတူ क्वे ပြားမှုတွေကိုတယောက်ကိုတယောက်အပြန်အလှန်လေးစားနိုင်တာကိုပညာရေးကပေးတဲ့ဘာသာရပ်ပါအဲ့တော့ဘာသာရပ်တိုင်းမှာသင်လို့ရတယ်သူကပထွေရောတမိုင်းရောတိတ်ပံရောသင်ချမှာဘာသာရပ်တိုင်းမှာဒီအမြင်ပေါ့ဒီမတူ क्वे ပြားမှုတွေကိုသူကတယောက်ကိုတယောက်အပြန်အလှန်နားလည်ပြီးတော့အပြန်အလှန်လေးစားတဲ့ပညာရေးအမျိုးအစားတယောက်ကယဉ်ကျေးမှုကိုတယောက်ကမထိခိုက်စေဘဲနဲ့ယဉ်ကျေးမှုအားလုံးရှင်သန်ခွင့်ရှိတယ်ဟာဒီဒါမျိုးဆရာဥပမာတွေရှိပါတယ်ဥပမာဒီအချိန်ရတော့ကျွန်တော်အသေးစိတ်တော့ပြောနိုင်တော့မှမထင်ဘူးတော့ဒီသင်္ကန်းစာကယဉ်ကျေးမှုအားလုံးလည်းထင်ဟပ်တယ်ယဉ်ကျေးမှုအားလုံးလည်းအပြန်အလှန်လေးစားမှုရှိတယ်တန်ဖိုးထားမှုတွေကိုယ့်ဝယ်ယုံကြည်မှုတွေအပြန်အလှန်လေးစားမှုရှိအောင်လို့နောက်နိုင်ငံရဲ့ယူဆကွဲပြားတာတွေကိုရှင်သန်ခွင့်ရှိဖို့အထူးသဖြင့်တော့ယူဆမတူတာတွေကိုရှင်သန်ခွင့်ရှိတယ်ဟာကိုယ့်ရဲ့ယူဆကိုထုတ်ပေါ်ပြောဆိုပိုင်ခွင့်တွေရှိတဲ့ဒါအပညာရေးအမျိုးအစားကိုဒါဘာတရအသီးသီးမှဒါပူတွဲပြီးတော့တင်သွားတာပထွေရောတမိုင်းရောလူမှုရေးရောသိပ္ပံရောသင်္ချာမောင်ရောတင်နေတာသို့မဟုတ်ဘာတရတစ်ခုတည်းအနေနဲ့ဘာတရခေါင်းစဉ်တစ်ခုတက်ပြီးတော့ဘာတရတစ်ခုနဲ့လည်းတင်ရင်လည်းရတယ်သို့မဟုတ်တခြားဘာတရတွေထဲမှာဟိုထည့်ပြသွင်းပြီးတော့သင်ရင်လည်းရတယ်ဆိုတော့ global citizenship ကယူရချက်ကတော့ခုန learning to live together ပါပဲကျွန်တော်တို့ကွဲပြားမှုတွေအားလုံးအပြန်အလှန်လေးစားပြီးတော့အတူတကွာနေနိုင်အောင်ဆိုတော့ငြိမ်းချမ်းရေးကိုဦးတည်တဲ့ပညာရေးပေါ့ဒီနေရာမှာတစ်ဆက်တည်းပြောချင်တာကကျွန်တော်တို့နိုင်ငံကဒီငြိမ်းချမ်းရေးဆွေးနွေးပွဲတွေလုပ်နေတယ်ဒါပေမဲ့ပညာရေးပြည်ပြင်ပြောင်းလဲမှုမလုပ်ဘူးဆိုတော့ငြိမ်းချမ်းရေးကိုရောက်စေတဲ့ပညာရေးပြည်ပြင်ပြောင်းလဲမှုကိုကျွန်တော်ဆွလိုတာပါအခု global citizenship တို့ learning to live together ကဟိုငြိမ်းချမ်းရေးကိုခိုင်မြဲစေတဲ့ပညာရေးပြည်ပြင်ပြောင်းလဲမှုဆိုတော့ဒီငြိမ်းချမ်းရေးဆွေးနွေးပွဲတွေလုပ်နေတဲ့တပြိုင်တည်းထဲမှာပဲဒီငြိမ်းချမ်းရေးကိုခိုင်ခန့်စေတဲ့ပညာရေးအမျိုးအစားကိုကျွန်တော်တပြိုင်တည်းထဲလုပ်ရင်ကောင်းမယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီမှာ Global Citizenship Education ကခုနကျွန်တော်တို့ငြိမ်းချမ်းရေးကိုဦးတည်တဲ့ပညာရေးမျိုးအစားဖြစ်တဲ့အတွက်ကျွန်တော်တို့အခု
တင်းညွနာအစ်တင်မှာတုံးနေတဲ့ဇရိတနဲ့ပြည်သူနီတိအစာ global citizenship ကိုကျွန်တော်ကတုံးစီခြင်းတယ်ဒီဇရိတနဲ့ပြည်သူနီတိကကျွန်တော်ဖတ်ကြည့်ခဲ့ကံမှာဒီယဉ်ကျေးမှုအရာဓလေ့ထုံးစံအရာနေပယ်ဟိုကျေဝန်းမှုမရှိဘူးလို့ကျွန်တော်မြင်တယ်အဲ့ဒါကြောင့် global citizenship ကနေပယ်ကျေဝန်းတဲ့အားလုံးကိုလွှမ်းခြုံတယ်အားလုံးနဲ့သက်ဆိုင်တယ်ဒါကြောင့် global citizenship ကိုဟိုကျွန်တော်တို့တင်းညွနာအပြောင်းပါပေါ့ global citizenship ကိုတင်သင့်တယ်လို့ကျွန်တော်ကမြင်ပါတယ်နောက်မိကုံးတစ်ခုကတိုင်မင်းလို့ရေးထားတယ်မြန်မာနိုင်ငံမှာယခုပိုပြီးစိန်ခေါ်မှုဖြစ်နေတဲ့ရာသီဥတုဆိုင်ရာပြောင်းလဲမှုတွေကိုပညာရေးကနေဘယ်လိုများလုပ်လို့ရအောင်အကျေးဇူးပဲဆရာဒီဒီမိကုံးပေးတာအခုဒီရာသီဥတုတွေပြုပြင်ပြောင်းလဲမှုကဒါကျွန်တော်တို့ရင်ဆိုင်နေရတဲ့ပြဿနာလေဒါဒီရေတွေကြီးတယ်မိုးတွေများတယ်အပူချိန်တွေမြင့်တက်တယ်ဒါရေတွေခန်းချောက်တယ်ဒါရေရှာတဲ့နေရာမှာရှန်တဲ့ခန်းတဲ့နေရာမှာခန်းတဲ့ဒါရာသီဥတုပြောင်းလဲမှုဒါကိုကျွန်တော်တို့ထိမ့်သိမ့်မှုလို့လေအဲ့ဒီအတွက်ဒီနေ့သွားနေတဲ့ပညာရေးကရေရှိတည်ထောင်သောဖွံ့ဖြိုးရေးကိုဥတည်သောပညာရေးဆိုတော့ဒီဥစ္စာတစ်ပါးတည်းပါသွားတယ်ဒါရေရှိတည်ထောင်သောဖွံ့ဖြိုးရေးကဒီကျွန်တော်တို့ကဘာကြီးကကျွန်တော်တို့သားစဉ်မြေစဲတိရေရှိတည်ထောင်မှုဆိုရင်ဒီရာသီဥတွေဖောက်ပြန်နေတာရာသီဥတွေဒီဆိုးရွားနေတာကိုကျွန်တော်တို့ပြန်ပြီးတော့ပြုပြင်မှုလို့လေဆိုတော့အဲ့ဒီအတွက်ကျွန်တော်တို့ကဒီအပူချိန်မြင့်တာတွေလျှော့ဖို့လို့တယ်တစ်ပင်တွေဒါတိုးပြီးတော့စိုက်ဖို့လိုတယ်ဆိုတော့အဲ့ဒါကကျွန်တော်တို့ဒီအသိပညာကိုဒီအသိကောလက်တွေ့လောက်ရကောအကြောင်းနဲ့ငါစာမှာထည့်ဖို့လိုတယ်တဲ့ဒီကျွန်တော်တို့ပညာရေးကခုနဒီဥစ္စာခုန Global Citizenship ထဲမှာပဲထည့်ရင်လည်းရနိုင်တယ်သို့မဟုတ် Social Study မှာဖြစ်စီတိပ္ပံမှာဖြစ်စီဒီသဘာဝပတ်ဝန်းကျင်မှာဖြစ်စီထည့်ရင်ကောင်းတယ်တဲ့ဆရာပြောတာကျေးဇူးတင်ပါတယ်ဆရာကျွန်တော်တို့ဒီရာသီဥတုပြောင်းလဲမှုတွေကိုပြန်ထိမ့်သိမ့်ဖို့အတွက်ကလေးတွေအသိပညာအသိအမြင်ကောဒီလက်တွေ့လောက်ရကောကြသွားစီတဲ့ဒီပညာရေးမျိုးကိုကျွန်တော်တို့ပေးသင့်တယ်လို့မြင်ပါတယ်ဆရာဒီမေကုံးမေးတာကျေးဇူးတင်ပါတယ်နောက်တူမေးထားတာဆံမဒေါငယ်လေးခင်တင်တယ်လူသားခြေပြုပညာရေးဆိုရင်တဲ့လူအဖွဲ့စည်းကလည်းဘာတွေဆောင်ရွက်ရန်လူအဖွဲ့စည်းကဆောင်ရန်ရှောင်ရန်ဘာတွေဆောင်ရန်ရှောင်ရန်လုပ်ရမလဲဆိုတာသိပြရစီတဲ့ဆိုတော့ဒီလူသားခြေပြုပညာရေးကကုနာဒီ humanistic approach နဲ့သွားမယ်ဆိုရင်အဖွဲ့အစည်းဆိုတာကဒီဒီအစိုးရတွေအကြောင်းတွေကိုဆိုလိုတယ်ထင်တယ်လူဖွဲ့စည်းလို့ပြောတယ်ဆိုတော့လူဖွဲ့စည်းရဲ့ဘာတွေဆောင်ရွက်ရှောင်ရွက်ဆိုတော့လူဖွဲ့စည်းကလည်းကျွန်တော်တို့ဒီလူဖွဲ့စည်းကတော့ကျွန်တော်တို့ပို့ပြီးတော့ကျေပြန့်သွားမှာထင်တယ်ကျွန်တော်တို့ဒီကျွန်တော်တို့ဒီမြန်မာနိုင်ငံလူဖွဲ့စည်းပေါ့ဆိုတော့ကျွန်တော်တို့ကဒီပညာရေးကကျေပြန့်လာဖို့လိုတယ်လူကျေကျေပြန့်ပြန့်လေးသိဖို့လိုတယ်ခုနတချို့ပညာရေးမှာဆွေးနွေးနေတာဆိုရင်တချို့ကဤပညာကိုဆောင်ပေးခြင်းတယ်တချို့ကစီးပွားရေးကိုဆောင်ပေးခြင်းတယ်တချို့ကနိုင်ငံရေးဆောင်ပေးခြင်းတယ်တချို့ကရင်းမှုကိုဆောင်ပေးခြင်းတယ်ဆိုတော့လူသားအခြေပြုပညာရေးကိုတွားလိုက်ရင်သူတို့ဆောင်ပေးခြင်းတာအားလုံးပါတယ်တမျိုးတည်းဆောင်ပေးတာမဟုတ်ဘဲနဲ့တမျိုးတည်းဆောင်ပေးတဲ့ခြားတွေခြံခဲ့တယ်လူသားအခြေပြုကိုတွားရင်အားလုံးပါတယ်အဲ့ဒါကြောင့်လူသားအခြေပြုကိုဒီတွားတာအားလုံးပါတယ်ဆိုတော့အသိအမြင်ကိုကျေပြန့်အောင်လုပ်ဖို့လိုတယ်ကျွန်တော်တို့ကျောင်းနေရောကျွန်တော်တို့ဒီပတ်ဝန်းကျင်မှာရောလူသားအမြင်နဲ့ချင့်ကပ်တဲ့ပညာရေးကခုနတစ်ဖွဲ့စည်းခြင်းတူးချင်းစီရဲ့လူဝတ်ချက်တွေကလူသားအမြင်နဲ့ချင့်ကပ်တဲ့ပညာရေးမှာတပါးတည်းပါတယ်နိုင်ငံရေးဖွံ့ဖြိုးတိုးတက်မှုလည်းပါတယ်စီးပွားရေးဖွံ့ဖြိုးတိုးတက်မှုလည်းပါတယ်ယဉ်ကျေးမှုတွေထိမ့်သိမ့်မှုဖွံ့ဖြိုးမှုလည်းပါတယ်ဤပညာတွေဖွံ့ဖြိုးဖို့ဖွံ့ဖြိုးတဲ့ဤပညာပေါ်မှာလည်းပညာရေးကအမိလိုက်ဖို့ဒါတွေအားလုံးပါတဲ့အတွက်ဒီလူသားအမြင်နဲ့ချင့်ကပ်တဲ့ပညာရေးကကျွန်တော်တို့နိုင်ငံနဲ့အတွက်လိုအပ်တယ်ဆိုတော့ကျွန်တော်တို့နိုင်ငံလူဖွဲ့စည်းကဒီတည်မြင်လာဖို့အတွက်ကျွန်တော်တို့များများလေးဆွေးနွေးပွဲတွေများများလေးလုပ်ရင်ကောင်းတယ်လို့ကျွန်တော်မြင်ပါတယ်။နောက်စာတွေလည်းရေးဖို့လိုတယ်ထင်ပါတယ်ဆရာမ။ဆရာဦးသိန်းဝင်းတင်တဲ့ဆရာရဲ့ဓာတ်ပုံလေးပါတော့ဒီတောင်အာဖရိကမှာရောက်နေတဲ့ဆရာဦးသိန်းဝင်းတို့ဒီမဲဆောက်ကမှာဆရာမစင်တရားဆေကမှာလည်းသူတင်နန်းနေပေးတယ်ဆရာမစင်တရားနဲ့အတူတကွာလုပ်နေတယ်ဆရာပါဆရာဒေါက်တာဦးသိန်းဝင်းမေးတာကလူသားခြေပြုပညာရေးကတခြားစနစ်တဲ့ตาတယ်ตาတာကိုသိရပါပြီတဲ့ဆိုအချိန်ရတယ်ဆိုရင်သူ့ရဲ့အားနည်းချက်ဒီဆရာအားနည်းချက်ကရှိကောင်းရှိနိုင်တယ်ဆရာမေးတာဟိုကျွန်တော်တတိထားမိသွားပြီဆိုတော့ကျွန်တော်အားကောင်းချက်တွေပဲမဟုတ်ဘဲနဲ့အားနည်းချက်ပါထည့်သွင်းစဉ်းစားမယ်ထင်တယ်
เสียยุติยะတော့ကျွန်တော်ဘယ်အချက်တွေအားနည်းနေဆိုတာယုတ်တိယကျွန်တော်ကောင်းတဲ့မှာမပေါ်သေးဘူးဆရာကျွန်တော်ဒီဘုံမှာဆရာပြောတဲ့အတွက်ကျွန်တော်အခုတတိယသွားပြီဆိုတော့ဘယ်အချက်တွေမှာအားနည်းနေတယ်လဲအဲ့ဒါကိုကျွန်တော်တို့အကောင်းဘယ်လိုလုပ်အောင်လဲဆိုတော့ကျွန်တော်ပြန်ပြီးတော့ကျွန်တော်လည်းစဉ်းစားပါမယ်ကျွန်တော်လည်းစာရီးပြန်ပတ်ပါမယ်ဆရာပြီးရင်ဆရာဆရာကိုကျွန်တော်သိပြီလေကျွန်တော်တို့
Now to Ua, Sia Jokai Mutene, the Megoa Neri Mare, Siwai, a simpilu, a simabilu tene, Neri Ma Siwai, a simabilu, Pirin Piba, Tokwa Nimuhar, Nisan Mitanibar, Sia, Dikesago, Pinyaiga Nibaluka to a Pishiamale. So the Agu General Nangani, Tainangao, Tweda, Malaysia, Tweda, India, Yaute. ตัวเอเนียนในงานนี้ที่อยู่ที่ยอดเด็ดเลยแต่ช้าเอเนียนเขาเดี๋ยวเวรในงานนี้ที่อุรบานในงานนี้มาออสเตรเลียหรืออเมริกาโน่อะไรในงานนี้เลยเจ้าตาจันว่าตัวเดลาร์ตีบาร์เลยทุกที่พี่น้องเอเนียนในงานมาจันนนี้เลยท่านในงานส่วนใหญ่ประมาณปีท้าส่วนต้องนั่งเจ้าเลี้ยงเราชีเดลูตีบาร์เลยสำหรับพี่ลูกท่าลาเลยสุดหรอแต่เพื่อนก็จะปีนี้มาเอามีมูจันนรู้ปีนี้มาเอามีนาจะเช็บบาร์เลย อะไรก็ยังคนละชาบาร์อะไรที่เช็บบาร์ที่ปีนี้มาเอามีนาล่ะจันนรู้ที่เจ้าว่ากูน่าเจ้าก็ตีเนี่ยปีนี้ก็คลีดียาพิเศษจีเนี่ยปีนี้มันเขาได้ด้วยตัววาดนาปาราตีเวเมียกูอะไรเจ้าเจ้าทัดเดนเอาตีเนี่ยต้องพิจารณาอยู่นานุปัสสการุว่าคลีเนี่ยขั้วขึ้นในระกามาเจ้าทัดเดนเอาทุกที่พี่น้องดีเซรามาเอาหน้ามีอะไรเว้ยเซรังกูแต่เนี่ยพี่มาลูดียาพี่มา อเมริกาเอาเองลูต้องเสียเวลามีอยู่จริงไหมเอาเนี่ยมีเรื่องอะไรมาสู่ลูที่อาพีมาในเสียเอาหมู่มันเนี่ยเลวร้ายสรอจะในชีวิตเสียก็ที่เซรามเอาเนาะแต่ดูแลไม่ยากบุเซรามเอาเนี่ยด้วยสัวเลวกันยากบุเล็กแค่ตัวเลยอันนี้ด้วยตัวแต่มัวจะอย่างตัวว่าจะใช้ในงานนี้ทั่วไปเลวเสียได้ปีนี้ยังเจ้าแล้วจะนู้นในงานเลยที่ลุงเอเดด้วยเลวกันคนละพันนี้เป็นมัวอันเนี่ยนี่ดีเลย ถ้าเจ้าจันรุ่นไหนงามเลิกกันไม่ยากเลยด้วยปีบ้านไหนงามทักก่อนตัวเราปีนี้ยี่ปีลูกพี่เชื่อไม่มาเลยส่วนสามีเรามีกว่าจันรุ่นปีนี้ยี่เราคุณน่ะที่ปีนี้กูตัวกูรันติงยูเจนซี่สีลาปังบูเร่ปีนี้มิวซาพิเตเน่ที่รู้มิวซาพิเตส่วนที่ปีนี้ตัวบัวมาต้องใช้ในงานยาตัวมันพอกูจันรุ่นไหนงามจันรุ่นไหนงามลูกเสียเรียนมีอาชีพไซบิวีจันรุ่นไหนงามดีกว่าสีวายลงงานไซบิวี ที่ไซบิวีลงงานนี่กูปูบิโร่พูนบิวอ๋อไซบิวทักกูนี่กูปูบิโร่ที่ยองชาราไซบิวทักกูอันนี้คงจะทักลูกดาที่ลงงานนี่มีอาชีพสิอะไรดีกูตัวลงในเนี่ยส่วนใหญ่สิเดปีนี้มีอุตสาหะส่วนใหญ่แต่ช้าในงานนี่ตัวเจ้ามาลูกจันนรุ่นในงานนี่มาลูกมีอาชีพสิที่ตัวเล่ปังบุ๋มเล่ลูราบอเลยที่เจ้ากว่าเล่ซีมังคังเวเล่ดูเรียที่เจ้ากว่าเล่ชาบิบุเล่ลูราบอแต่จันนรุ่นปีนี้ก็ตัว ติงอยู่ในปัญญาพิยามะวันนาปาราพิยามะตัวปัญญาก็ต้องใช้ในนาพิยามะต้องใช้ในเนี่ยคนละเลชิยามะปั้มบุ้มเลยชิมเหมือนส่วนคนในงานแม่คนนี้มาบ่เป็นลูกป้าเจ้าแต่ใช้ในงานมาดูการเสียงคำมีตัวมันเลยเราจะนรกปัญญาอีกาดาวถ้าเป็นสันนิษฐานเสียเจ้าใครมุ่งจริงสุดเดี๋ยวมาเลยนอกจากว่าเสีย อุตนาอินทร์เนี่ยตอนเมื่อก่อนสู้ว่าเจ้าเนี่ยเลยฮูแมนนิสต์เนี่ยโปรชเราลืมไม่ยายเนี่ยดีสกูลนี่เราจะพูดที่อย่างไรซะฉะนั้นเนเน่เมื่อก่อนเตะปีต่อน้ำเลยบุซะแต่ดีสกูลนี่ซะฉะนั้นเตะได้แบบมาเปล่าเลยวะซะที่เสียเตะในตอนเนเน่เลยเอามาเปลี่ยนไปแล้วฉะนั้นเนเน่เปลี่ยนเมื่อก่อนเปลี่ยนเชื่อมเปลี่ยนไปวะฮูแมนนิสต์เนี่ยโปรชเราลืมไม่ยายเนี่ย ไปโลนิลันส์อะไรดิสกูลิงเสียสูรุราเลวจันนอเนเน่เชื่อมเปียบีบาเสียที่เสียอุสาวนุนเอาอยู่จันนอพีบาเมนัดอู่ว่าจันนอว่ามาพัลลูเมียหูจันนอว่ายูนิโก้เปียวนาร์เราเสียเสียโนซัน
ဆရာတော်ဆန်ရေးတဲ့စာကဇော်ဂျီနဲ့ဖြစ်တယ်ထင်တယ်ဆိုတော့အဲ့ဒါကျွန်တော်ဖတ်လို့မရဘူးကျွန်တော်ဘယ်လိုလုပ်ရမလဲဆရာတော်ဆန်ဟိုဆရာယူနီကုတ်ပဲဟိုဇော်ဂျီပဲတုံးနေဆိုရင်ကျွန်တော်ဆရာမေးတဲ့မေးခွန်းလေးအင်္ဂလိပ်လိုရိုက်လိုက်ပါအတူကြုတ်လေးပဲလူရင်းစလုံးလေးကိုကျွန်တော်ဖြေပါမယ်အခုကျွန်တော်ဖတ်လို့မရလို့ဆရာတော်ဆန်ရေးတဲ့စာကိုhomeschooling ပြောတာဆရာတက်နိုင်ထွန်းကကဒီ schooling ဆိုတာကျောင်းမတက်တော့ဘဲနဲ့ဒီအိမ်မှာပဲတင်နေတာဒီဆရာတူတချို့အတွက်တော့ကလေးတချို့အတွက် homeschooling အဆင်ပြေတယ်ဒါအဆင်ပြေတာက homeschooling အဆင်ပြေတာကဆိုမိဘကဟိုဥဆောင်ပေးနိုင်တယ်ဒါကလေးမျိုးပေါ့ဆိုမိဘကပညာတတ်တယ်စီမံပေးနိုင်တယ်ဆိုရင်တော့ဒီ homeschool ကအဆင်ပြေတာပေါ့ဒါပေမဲ့ကလေးအများစုကဒီကလေးအကုန်လုံးက homeschooling လုပ်လို့မရဘူးကျွန်တော်ဘာကြောင့်လဲဆိုတော့မိဘတွေကတချို့ကအလုပ်ကံရတယ်ကလေးအလုပ်ရတဲ့အခါကျတော့ကလေးအတွက်ပေးရတဲ့အချိန်နဲ့တော့ကလေးကိုစက်မှတ်ပြီးတော့မတင်နိုင်ဘူးဆိုတော့မိဘကိုယ်တိုင်မတင်ရင်လည်းတင်နိုင်တဲ့လူကိုစီမံခန့်ခွဲပေးတာမျိုးလည်းမလုပ်နိုင်ဘူးဆိုရင်မိဘတချို့ကတော့ homeschooling လုပ်ဖို့ခက်မယ်ထင်တယ်ဆရာဒါပေမဲ့တတ်နိုင်တဲ့မိဘအတွက်က homeschooling လုပ်တာကောင်းပါတယ် homeschooling ကဒီကလေးအကုန်လုံးတက်မဖြစ်နိုင်တဲ့အတွက်ဒီအစိုးရအကြောင်းတွေက humanistic approach လို့ပြောတာကလေးအများစုတက်တာဟုတ်အစိုးရအကြောင်းတွေကကျွန်တော်တို့နိုင်ငံမှာနေတဲ့ကလေးအများဆုံးကအစိုးရအကြောင်းမှာတက်တဲ့အတွက်အများကလေးအများဆုံးတက်တဲ့အကြောင်းတွေကအကောင်းဆုံးပညာရည်ဖြစ်စေတဲ့ဒီနေရာမှာကျွန်တော်ဒီထည့်ပြောချင်တာကဒီအခုအစိုးရပညာရေးစနစ်ကမကောင်းတဲ့အတွက်ဆိုမိဘတွေကဒီပုဂ္ဂလိကပညာရည်ကိုသွားကြတယ်တချို့က homeschooling ကိုလုတ်ကြတယ်မိဘတွေရဲ့စီမံခန့်ခွဲပြီးတော့ homeschooling လုပ်တယ်ဆိုတော့အဲ့ဒီလိုလုပ်နိုင်တဲ့မိဘကကလေးတွေကတော့ကောင်းတယ်ဒါပေမဲ့ကလေးအများစုကအဲ့လိုမလုပ်နိုင်တဲ့အတွက်ဒီအစိုးရအကြောင်းမတက်နေရအဲ့တော့ကလေးအစိုးရအကြောင်းကကလေးအများဆုံးတက်တာဖြစ်တဲ့အတွက်ကျွန်တော်ကအကောင်းဆုံးဖြစ်စေချင်တယ်ကျွန်တော်ကအရင်ဆုံးပထမဦးစားပေးရအစိုးရအကြောင်းတွေကအရေးသွေးရှိတဲ့အကြောင်းဖြစ်ရဒီပညာရက်တွေလည်းအရေးသွေးရှိရမယ်ဆရာတွေလည်းအရေးသွေးရှိရမယ်အရေးသွေးရှိတဲ့နည်းလမ်းနဲ့ချင့်ကပ်တဲ့အစိုးရအကြောင်းဖြစ်စေချင်တယ်ဒါကြောင့်အရေးသွေးကြောင့်အစိုးရအကြောင်းဆန့်ခွာတာမျိုးမဖြစ်ရဘူးခုနပြောတဲ့ homeschooling တို့ဒီ private school တို့ဒီဟိုအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေမိဘတွေရဲ့စီမံခန့်ခွဲနေတဲ့ပညာရေးရှိတဲ့နယ်ဘာကြောင့်လဲဆိုတော့အစိုးရအကြောင်းတွေကလူအများနဲ့ကပ်အောင်လုပ်တဲ့အတွက်တချို့ဟာတွေကိုဦးစားမပေးနိုင်ဘူးသူကယဉ်ကျေးမှုတို့သူကနည်းပညာပိုင်းဆိုင်ရာတွေဦးစားမပေးနိုင်တဲ့အတွက်အဲ့လိုမျိုးယဉ်ကျေးမှုကိုဦးစားပေးခြင်းနဲ့ဤပညာမှာဦးစားပေးခြင်းနဲ့ဘာသာစကားဦးစားပေးခြင်းနဲ့ယဉ်ကျေးမှုဦးစားပေးခြင်းနဲ့ဆိုရင်အဲ့ဒီအတွက်ပုဂ္ဂလိကကျောင်းတွေလုပ်ခွင့်ရှိရတယ်။ဆိုတော့ homeschooling လုပ်ခွင့်ရှိရတယ်။အဲ့ဒီအတွက်တော့ကျွန်တော်ကအဲ့လိုလုပ်တာကောင်းတယ်လို့မြင်တယ်။ဒါပေမဲ့ကလေးအများစုအတွက်တော့အစိုးရကျောင်းကအရေးသွေးကျောင်း homeschooling လုပ်ရတာအစိုးရကျောင်းအရေးသွေးညံ့လို့ homeschooling လုပ်တာအစိုးရကျောင်းအရေးသွေးညံ့လို့ပုဂ္ဂလိကကျောင်းထောင်တာအဲ့ဒါတော့ကျွန်တော်မဖြစ်စေချင်ဘူး။အစိုးရကျောင်းကအကောင်းဆုံးဖြစ်ရမယ်။အစိုးရအကြောင်းမှာအရေးသွေးကောင်းနေရမယ်။ခုနပုဂ္ဂလိကအကြောင်းဆိုတာအစိုးရအကြောင်းမှာမပေးနိုင်တဲ့ပညာရက်ကိုပေးဖို့အတွက်ပုဂ္ဂလိကအကြောင်းထောက်မယ်ဆိုရင်ထောက်ဝင်ရှိရမယ်။မိဘက homeschooling လုပ်မယ်ဆိုရင်လုပ်ခွင့်ရှိရမယ်။အဲ့ဒီလိုကျွန်တော်ဆရာဖြည့်ချင်ပါတယ်။နောက်မိကောင်ကမမေတစင်ချောင်း။ဟာခုနဆရာနော်ဆိုင်ရဲ့မိကောင်ကိုသာမမေတ္တရှင်ကျော်ကခုနဟိုဟာစာပြန်ရိုက်ပေးတယ်။ထိုင်းနိုင်ငံရဲ့ပညာရေးကတဲ့ဘယ်နဲ့ပရန်နေချင်းကန်နေပါသလဲတဲ့။ဆိုတော့ကောင်းနေမေကုံကဒီထိုင်းနိုင်ငံပညာရေးကဒီကျွန်တော်ဟိုနီးစပ်တလောက်ပေါ့လေ။နီးစပ်တလောက်ဆိုတာကျွန်တော်ဒီမြန်မာနိုင်ငံသားကလေးတွေထိုင်းကျောင်းတက်နေတဲ့ကလေးနဲ့မိဘတွေကိုတော့ပြောလို့သိရတဲ့ဟာတွေ။နောက်စာရက်စာတမ်းတွေမှာပါတဲ့အချက်လက်တွေပေါ့။ဆိုတော့ထိုင်းနိုင်ငံရဲ့ဒီပညာရေးကတော်တော်လေးလူသားဆန်တယ်လို့ထင်တယ်လူသားဆန်တယ်ဒီထိုင်းနိုင်ငံကလူတွေမှာတရားကိုယ်တရားစာနာရာရိုင်းပင်နဲ့ကုညီတာတအားကောင်းတယ်ဒါကျင့်စာရေးတအားကောင်းတယ်ဒါသူတို့မတူကွဲပြားမှုတွေကိုအရန်သိခံနိုင်တယ်ထိုင်းနိုင်ငံမှာဆိုရင်ဥပမာပြောမယ်ဒီကျွန်တော်တို့ဗမာနိုင်ငံသားတွေတရားမဝင်ထိုင်းနိုင်ငံမှာရောက်တယ်ရိုက်ထုတ်လိုက်တာတို့အိမ်မီးနဲ့ရှို့တာတို့ဘယ်သူမှမလုပ်ဘူးနေဒီနိုင်ငံမှာနေခွင့်ရှိအောင်လုပ်ပေးတာပဲအဲ့ဒီလိုစိတ်နေစိတ်ထားမျိုးကိုပေးနိုင်တဲ့ပညာရေး
တခြားသူတွေတခြားနိုင်ငံဒုက္ခနဲ့ရောက်လာတဲ့သူတွေကိုအကာအကွယ်ပေးနိုင်တယ်တရားဝင်မှုမရှိတော့တရားဝင်အောင်လုပ်ပေးတယ်ဆိုတော့တယောက်တလေအနေချင်းတော့မတရားလုပ်တာမျိုးတော့ရှိတာပေါ့လေဒါပေမဲ့ထိုင်းနိုင်ငံတစ်ခုလုံးထိုင်းလူမျိုးတွေအားလုံးကိုပြောမယ်ဆိုရင်ကျွန်တော်တို့ဗမာနိုင်ငံကနေပြီးတော့ထိုင်းနိုင်ငံကိုတရားဝင်ရောက်လာတဲ့သူတွေကိုနှိပ်စက်တာမောင်းထုတ်တာမီးရှို့တာတိတ်ဘူးမှမလုပ်ဘူးမှမလုပ်ဘူးဆိုတော့နေခွင့်ရှိအောင်လုပ်ပေးတယ်အလုတ်ကင်ရအောင်လုပ်ပေးတယ်တရားဝင်အောင်လုပ်ပေးတယ်အဲ့လိုမျိုးစောင့်ရှောက်တယ်အဲ့လိုမျိုးစောင့်ရှောက်နိုင်တဲ့အသိစိတ်ကိုပေးနိုင်တဲ့ပညာရေးမျိုးစားဆိုတော့ထိုင်းနိုင်ငံရဲ့ပညာရေးကဒီလူတယောက်ရဲ့အရေးသွေးပေါ့လူသားအားလုံးကတယောက်တစ်ယောက်တန်ဖိုးထားနိုင်တဲ့အသိစိတ်ကိုပေးတဲ့ပညာရေးလို့ကျွန်တော်မြင်တယ်အဲ့ဒီလိုဒါမှမဟုတ်ထိုင်းမှာလည်းပဲဆိုတော့မတူတဲ့ပညာရေးယူဆတွေတော့ရှိတာပေါ့လေဒါပေမဲ့ထိုင်းနိုင်ငံတစ်ခုလုံးကိုနှွမ်းချုံရင်သူတို့ပညာရေးစနစ်ကတကယ်စိတ်ထင်စိတ်ထားကောင်းတဲ့လူတွေကိုမွေးထုတ်နိုင်တဲ့ပညာရေးမျိုးစားဖြစ်ပါတယ်ခုနဆရာနော်ဆိုင်ရဲ့မိကုံးကိုကျွန်တော်ဖြေလို့ရပြီတင်တယ်ဆရာမမီတင်ချင်ကြောင့်ပြန်ရေးပေးတယ်နောက်တစ်ဦးကနောက်မိကုံးတစ်ခုကဒီ humanistic approach နဲ့ဒီ global citizenship နဲ့ပါကွာလေ။နောက်ဒါပရမမေကုံးနောက်တစ်ခုကကျွန်တော်တို့နိုင်ငံပညာရေးစနစ်ကအလွန်နှိမ့်ချနေတော့ဆင်းရဲတစ်ထက်ဆင်းရဲရတယ်ဆိုတော့တဲ့။ဒီ humanistic approach ကဗမာနိုင်ငံအနေနဲ့ဘယ်လိုစနစ်တကျအသုံးချမလဲဆိုတော့နှစ်ခုကတော့ဆက်ဆက်ပါတယ်။ဒီပရမက humanisticapproach နဲ့ global citizenship နဲ့ပါကွာလဲဆိုတော့အတူတူပါပဲဒီ global citizenship က humanistic approach ကမန္တိုင်၄ခုတည်းကဒီဟိုမန္တိုင်တစ်ခုဖြစ်တဲ့ learning to live together အဲ့ဒီမန္တိုင်ကိုအကောင့်တည်းပေါ်တာပါဆိုတော့တရားကိုရှင်းအောင်ပြောရရင်တော့ humanistic approach ကမန္တိုင်၄ခုတည်းက learning to live together ကိုအကောင့်တည်းပေါ်ဖို့အတွက်ဒီ global citizenship education ကိုလုပ်တာပါဒုတိယမေးခွန်းကတော့ဒါဗမာနိုင်ငံအတွက်ဘလို့အကောင့်တဲဖော်မလဲလို့မေးတာထင်တယ်ဒီ humanistic approach ကိုတဲ့ဗမာနိုင်ငံအနေနဲ့ဘလို့စနစ်တကျအသုံးချမလဲလို့မေးထားတယ်ဆိုတော့ကျွန်တော်တို့ဒီ humanistic approach ကကျွန်တော်တို့ဒီတင်ကြားတဲ့ဤစနစ်တွေကပညာရေးဆိုင်ရာစီမံခန့်ခွဲမှုတွေကိုကျောင်းသားတွေလက်ခံမှုတွေကိုအဲ့ဒါတွေအလုံးကိုပြင်ရမယ်ထင်တယ်ဒီကျွန်တော်တို့ကဲတင်တဲ့ပညာကစာအုပ်ထဲမှာပါတဲ့ဟာကိုအလွတ်မှတ်မိဖို့တင်နေတာမျိုးမဟုတ်ဘဲနဲ့ဒီကျောင်းသားတွေဟိုသူတို့ကိုယ်တိုင်ဟိုအသိဉာဏ်တည်ဆောက်နိုင်တဲ့ပညာရေးမျိုးစားပေါ့အဲ့ဒါကိုသွားတင်အဲ့ဒီအတွက်သင်ကြားနည်းတွေပြင်ဖို့လိုတယ်သင်ယူညွှန်းနှံတွေပြင်လိုက်ဖို့လိုတယ်နောက်တာဆောင်းပွဲစနစ်တွေပြင်လိုက်ဖို့လိုတယ်ဆောင်းပွဲစနစ်ကခုနအလွတ်ကျက်ပြီးတော့ပြန်ဖြေရတဲ့ဆောင်းပွဲဆိုရင်တော့ပြောင်းလာမှာမဟုတ်ဘူးအလွတ်ကျက်ပြီးဖြေတဲ့ဆောင်းပွဲမျိုးစားမဟုတ်ဘဲနဲ့ကျောင်းသားရဲ့သင်ယူမှုကိုအားပြည့်မြင့်တင်တဲ့စစ်ဆေးနည်းပေါ့အဲ့လိုမျိုးပြောင်းလိုက်မယ်ဆိုရင်ကျွန်တော်တို့ humanistic approach ကိုသွားလို့ရတယ်ကိုကျွန်တော်တို့နိုင်ငံပညာကြီးကတော့ humanistic approach မဟုတ်ဘူးကျွန်တော်ကအကြံပေးချင်တာ humanistic approach ကိုသွားရင်သွားသင့်တယ်လို့ကျွန်တော်ကအကြံပေးချင်တာလက်တွေ့လည်းလုပ်လို့ရတယ်ခုနကဏ္ဍ၄ခုကိုတစ်ခုချင်းစီအကောင့်တည်းပေါ်ခြင်းအပြင် humanistic approach ကိုသွားလို့ရတယ် humanistic approach ကိုသွားခြင်းအပြင်ကျွန်တော်တို့နိုင်ငံရဲ့လိုအပ်ချက်တွေအားလုံးဖြည့်ဆည်းနိုင်တယ်နိုင်ငံရေးစနစ်ပြုပြင်ပြောင်းလဲတာစီးပွားရေးဖွံ့ဖြိုးတိုးတက်အောင်လုပ်တာဒီရင်ကျေးမှုတွေရှင်းနိုင်ငွင့်ပေးတာညီညာရေးတည်ဆောက်တာအားလုံးကို humanistic approach ကနေပြီးတော့ကျွန်တော်တို့နိုင်ငံရဲ့လူဝတ်ချက်ကိုဖြည့်ဆည်းပေးနိုင်ပါတယ်အခုနဆရာနော်ဆန်းအောင်မေကုံးကခုနဆရာနော်ဆန်းမေကုံးကအင်္ဂလိပ်လိုပြန်ရေးတာပါခုနကျွန်တော်ဖြည့်လိုက်ပြီနောက်မေကုံးတစ်ခုကစွမ်းလင်းထက်တယ်နဲ့အင်္ဂလိပ်လိုရေးထားတယ်မေကုံးကတက္ကသိုလ်ကျောင်းသားတယောက်အနေနဲ့မြမပညာရေးကိုနှုတ်ဆက်ထွက်ခွာပြီးတခြားကောင်းမွန်တဲ့ပညာရေးစနစ်ရှိတဲ့နေရာကိုသွားသင်ပါသလားတဲ့ဒီနေရာမှာတော့တူးချင်းနဲ့ကျွန်တော်တို့မြန်မာနိုင်ငံလူ့အဖွဲ့အစည်းနဲ့တစ်ခုပြောရမယ်ထင်တယ်ဒီကတူးချင်းနေနေရတော့ဒီမှာကျွန်တော်တို့စီကပညာရေးကမကောင်းသေးဘူးမှစပြီးတော့ဂျိုဘန်ဂါဇာပဲရှိသေးတော့
ဒီတူးချင်းနေတော့တခြားဒီကောင်းမွန်တဲ့ပညာရေးမှာသင်သင်နေဆိုတာတူးချင်းနေတော့ကောင်းတယ်ဇာကျွန်တော်တို့နိုင်ငံတစ်ခုလုံးနဲ့ကြည့်ရင်တော့ကျွန်တော်တို့နိုင်ငံကပညာရေးပြည်ပြောင်းလဲဖို့လိုတယ်ဒီလိုအပ်နေတဲ့ပညာရေးကိုဟိုလူတိုင်းကဒီနိုင်ငံကထွက်ခွာတဲ့အခွင့်အရေးရမှာမဟုတ်ဘူးလေတချို့တလေပဲရမှာ အဲ့တော့ channel လူတွေကမင်းတို့ကတော့ဒီစနစ်ထဲမှာနေခဲ့တော့ငါတို့ကတော့ကောင်းတဲ့နေရာသွားတော့မယ်ဆိုရင်တော့တခြားသူတွေပုံမှာမဆာနာရရောက်တယ်အဲ့တော့ကျွန်တော်တို့က why ပြီးတော့ပြုပြင်သင့်တယ်လို့ထင်တယ်အဲ့တော့ကျွန်တော်တို့ပညာရေးစနစ်ပြောင်းသွားဖို့တဲ့ကျွန်တော်တို့အားလုံးမှာတာဝန်ရှိတယ်ကျွန်တော်အားလုံး why ပြုပြင်ပြီးတော့ကျွန်တော်တို့တွေ့လဲကောင်းတယ်ကျွန်တော်တို့ရဲ့ငယ်တဲ့လူတွေကျွန်တော်တို့ရဲ့ညီတွေညီမတွေတာသမီတွေတွေ့တဲ့ကောင်းတဲ့ပညာရေးကိုရရှိခြင်းနဲ့အဲ့ဒါကြောင့်ကျွန်တော်တို့အားလုံး why လုံးရင်ကောင်းတယ်ဒါပေမဲ့လက်တလုံးပေါ့ခုနကဒါကိုဆွမ်းလင်းတဲ့လက်တလုံးအနေနဲ့ရတော့ မမေတီရှင်ကျော်ရောအချိန်ကိုတတိပေးပါတယ်နောက်တူကဇေယမင်းထင်းမန္တလေးရတဲ့နော်ဆရာကိုဇေယမင်းထင်းမိတာဖုန်းတော်ကြီးတင်ပညာရေးအကြောင်းမှာဖုန်းတော်ကြီးတင်ပညာရေးဟာတဲ့ရင်ချင်းမှု နဲ့ချင်းကတ်တာလို့ပြောလို့ရသလားခင်ဗျာဖုန်းတော်ကြီးတင်ပညာရေးကစလို့ကိုလိုနီခေတ်လူလာရေးခေတ်တည်းရဲ့ချင်းကတ်မှုများကိုတဲ့အချင်းကျုံသုံးတတ်ပါတယ်ဆိုတော့ဒီဖုန်းတော်ကြီးတင်ပညာခုလက်ရှိတင်နေတဲ့ဒီဖုန်းတော်ကြီးတင်ကျောင်းတွေကဒီမူလာရအလယ်ရန်ထက်တန်းပေါ့အစိုးရကျောင်းတွေမှာတင်တဲ့တင်ယုံညွန်းနဲ့တင်တာတို့ဒါရင်ချင်းမှုရချင်းကတ်တယ်လို့တော့ပြောလို့မရပါဘူးဒါပေမဲ့အနည်းနဲ့အများ
ဖျားရှိခိုးရတယ်ဖျားဝှက်ဖြူရတယ်ဗုဒ္ဓဘာသာယဉ်ကျေးမှုဓလေ့ထုံးစံလိုက်နာတော့ယဉ်ကျေးမှုတော့အနည်းနဲ့များပါတယ်ဒီဗုဒ္ဓဘာသာဖုံးတော်ကြီးတွေဖွင့်တဲ့အကြောင်းနဲ့မှာတခြားဘာသာဝင်တွေကလေးတွေလာဖို့ခက်တယ်လာတာရှိပါတယ်ကျွန်တော်သိပါတယ်လာတာရှိတယ်ဒါပေမဲ့အခက်အခဲရှိတယ်ဆိုတော့ယဉ်ကျေးမှုတော့ရောနေသေးတယ်ဒါပေမဲ့ဒီတင်တဲ့ရွေချက်ကတော့ယဉ်ကျေးမှုချင်းကတ်တဲ့ပညာကြီးတော့မဟုတ်ပါဘူးဒါအစိုးရကဲတင်ရုံညံ့ကိုဒီဖုံးတော်ကြီးတွေကတာဝန်ယူပြီးတော့ဖုံးတော်ကြီးကျောင်းနေရတာဝန်ယူပြီးတော့တင်ပေးနေတာပါဆိုတော့ခုနဒီခေတ်တစ်ခုစီလိုက်ပြောင်းတာတော့ဆိုတော့ဒါအကျယ်ကြီးပြောစရာရှိတဲ့အတွက်ကိုဇေယမင်းထင်ရေအဲ့ဒါတော့ကျွန်တော်ဟိုနောက်တစ်ခါတွေ့မှအသေးစိတ်ပြောပါမယ်ဆိုတော့ကိုဇေယမင်းထင်မန္တလေးမှာနေတဲ့အတွက်မန္တလေးဖောင်တော်ဦးကဒီဆရာတော်ဥနာရီကာကိုရှောက်ထားရင်သူအပြည့်စုံပြောပြနိုင်ပါလိမ့်မယ်ဖုံတော်ကြီးတင်ကျောင်းနေရတမိုင်းပေါ့ကျွန်တော်ကတမိုင်းကတော့အပြည့်စုံတော့မသိပါဘူးလက်တလောဟိုဒီလောက်ရက်တွေတော့ကျွန်တော်သိပါတယ်ဆိုတော့ဒီကဖုံတော်ကြီးတင်ကျောင်းနေရတော့ဒီအစိုးရဒီဒီတာဝန်ယူရမယ့်ကလေးတွေကိုဖုံတော်ကြီးတွေကနေတောင်းယူပြီးတော့တင် जा ပေးနေတာပါဆရာတော်ဥဒေသနာမကိုရတင်နေဆရာတော်မေကွန်ကစာတင်ငန်းနေရနေကဘာကြီးကိုချစ်တတ်ဖို့လူသားဆန်သောလူသားလေးတွေဖြစ်ဖို့မတူကွပြားမှုတွေကိုလက်ခံနိုင်ပြီးငြင်းငြင်းရအောင်ဘယ်လိုတင် जा တင်မှုတွေပြုလုပ်ရမလဲရှင်ဘုရားအတူချုပ်ပြောရရင်တော့အဲ့ဒီဒီ humanistic approach နဲ့သွားတာကောင်းတယ်အဲ့ဒီမန်တိုင်လေးရက်ကိုသွားတာကောင်းတယ်အဲ့ဒီမန်တိုင်လေးရက်ထဲက learning to live together မတူကွဲပြားမှုတွေကိုဒါနားလည်အောင်တန်ဖိုးထားတတ်အောင်ဒါတယောက်ကိုတယောက်ဒီအတူတကွနေနိုင်အောင်လုပ်တဲ့ပညာရေးကရှင်ဘုရားဒီပြောတဲ့ဒီနိုင်ငံသားတွေဖြစ်ဖို့ပေါ့ဉာဏ်ဉာဏ်ရေးကိုဥတည်တဲ့ပညာရေးကိုဖြစ်မယ်လို့ဒါယူဆပါတယ်ဗျာမေခွန်းနေကုန်ပြီထင်တယ်အားတခုကြံသေးတယ်နောက်ဆုံးတစ်ခုရှိသေးတယ်လင်းတာရတဲ့သူရဲ့ပရမစာဝေကလက်ရှိပြောင်းနေတဲ့ပညာရေးဟာတဲ့အကျမ်းများဖြင့်ကောင်းတယ်လို့လေ့လာမိပါတယ်တဲ့ဆိုလိုတာတော့အခု
ပြောင်းနေတဲ့မြန်မာနိုင်ငံအစိုးရအနေနဲ့ပြောင်းနေတဲ့ပညာရေးလို့ပြောတယ်ထင်ပါတယ်။ဒါပေမဲ့ထိထိရောက်ရောက်အကောင့်တွေပေါ်နိုင်ဖို့တင်ယူနဲ့စာတင်ခြင်းဟာတဲ့အရင်တင်ယူဟောင်းလို့အမျှတလူဖြစ်နေတယ်လို့ထင်ပါတယ်တဲ့။ဘလို့ဆိုအမှန်တကယ်အကောင့်တွေပေါ်နိုင်မလဲတဲ့။ဆိုတော့အခုဒီခုမေးတဲ့မေးခွန်းအဓိကချက်ကတော့အခုပြုပြင်ပြောင်းလဲနေတာကောင်းတယ်ဒါပေမဲ့နည်းနည်းထိရောက်မှုနည်းနေတယ်အထိရောက်မှုနည်းတာကိုတဲ့ထိရောက်မှုရှိဖို့ပေါ့ထိထိရောက်ရောက်ဖြစ်ဖို့အတွက်တင်ယိုးနဲ့စာတင်ခြင်းကိုတဲ့အတင်ယိုးနဲ့စာတင်ခြင်းအရင်တင်ယိုးဟောင်းလို့မမျှတလို့ဖြစ်နေတယ်ဆိုရင်တော့အရင်တင်ယိုးဟောင်းကတော့စာတင်ခြင်းနဲ့မျှတယ်ကိုကမမျှဘူးဆိုတော့ဆရာကြီးဆရာလားဆရာမလားမသိဘူးဒီဘာကျွန်တော်ကအခုတင်ယိုးတင်မှာဟိုကိုယ်တိုင်တင်တာလည်းမဟုတ်ဘူးမလေ့လာသေးတော့ဘလို့ဟိုတင်ယိုးနဲ့စာတင်ခြင်းနဲ့ဘလို့ဆက်ဆက်မရှိလဲဆိုဆရာကြီးကျွန်တော်အဲ့ဒါမသိဘူးဗျဆိုတော့ကျွန်တော်ပြန်လေ့လာပါမယ်လေ့လာပြီးတော့အခုပြောင်းနေတဲ့တင်ယိုးနဲ့စာတင်ခြင်းနေနဲ့ဘလို့ခက်ခဲဒါဆရာတွေဆရာတွေရောကျောင်းသားတွေရောရင်ဆိုင်ရမှာဆိုတော့ဆရာမေးတာအရေးကြီးတယ်ကျွန်တော်ပြန်လေ့လာပါမယ်လေ့လာလို့ရတဲ့အခါကျကျွန်တော်တို့ပြန်ဆွေးနွေးပါမယ်ဒီကျွန်တော်တို့ organizer မမေတခြင်းကြော်ကတော့အချိန်ကိုအချိန်ငက်ခွက်သွားအပြင်မိခွန်းနေဒီမှာရပ်ပတ်မယ်တဲ့စကဲအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ပြန်ပြီးတော့ကျေးဇူးတင်စကားပြောရရင်ဒီစကိုင်းဒီပညာရေးတက်ကတူကျောင်းသားသမဂ္ဂနေပြီးတော့အခုလိုမျိုးဆွေးနွေးပွဲတွေကိုလုပ်နေတယ်ကျွန်တော်တယောက်တည်းမဟုတ်ဘူးကျွန်တော်အရင်အများကြီးလုပ်ခဲ့ပြီးပြီဒီလိုမျိုးဆွေးနွေးပွဲတွေကိုလုပ်နေတဲ့အတွက်ကျွန်တော်တအားဝမ်းသာတယ်ဒီဆွေးနွေးပွဲမှာကျွန်တော်ပါဝင်ပြီးတော့ပြောခွင့်ရတဲ့လေကျေးဇူးတင်တယ်အခုဒီဆွေးနွေးပွဲမှာပါဝင်နားထောင်တဲ့အတွက်လည်းဒါအထူးပဲကျေးဇူးတင်ပါတယ်ဒီထပ်ပြီးတော့ပြောချင်တာကျွန်တော်တို့နိုင်ငံပညာရေးပြည်ပြင်ပြောင်းလဲမှုမှာဒီလူသားအမြင်နဲ့ချင့်ကပ်တဲ့ပညာရေးကကျွန်တော်တို့နိုင်ငံနဲ့ကိုက်ညီတယ်အဲ့ဒီအတွက်ကျွန်တော်တို့ဝိုင်းဝန်းပြီးတော့ကျွန်တော်တို့နိုင်ငံအတွက်လိုအပ်တဲ့ပညာရေးကိုအောင်မြင်အောင်ကျွန်တော်တို့ဝိုင်းပြီးတော့ဆောင်ရွက်ကြဖို့အတွက်ကျွန်တော်အကြံပြုချင်ပါတယ်နောက်တစ်ခုခြံသေးတဲ့အခုတက်လာတာနောက်တစ်ခုမိခွန်အင်္ဂလိပ်လိုရေးထားတယ်ကျွန်တော်အတူချုပ်နားလည်တာကတော့စင်ကာပူပညာရေးကိုဟိုကကျွန်တော်တို့စင်ကာပူပညာရေးကိုလက်ခံပြီးတော့ကျင့်သုံးလိုက်ရင်ကောင်းမလားဆိုတော့မိခွန်လို့ကျွန်တော်ထင်ပါတယ်စင်ကာပူပညာရေးကောင်းတယ်အာရှမကောင်းတယ်ဒါပေမဲ့စင်ကာပူပညာရေးကစင်ကာပူကကျောင်းသားတွေအတွက်ပိုကောင်းတယ်ဆိုတော့ဘာကြောင့်လဲဆိုတော့အခုတင်တဲ့နေ့စနစ်တော့တင်ချာနီးတော့တေယွန်ညနာနေဝါသူ့နိုင်ငံနဲ့ကိုက်အောင်လုပ်ရတာလေသူ့နိုင်ငံသူ့အခြေအနေနဲ့ကိုက်အောင်လုပ်ရတာဆိုတော့ကျွန်တော်တို့ကနိုင်ငံတစ်ခုကိုပုံတူကူးချတာဘယ်နိုင်ငံမှမကောင်းဘူးလို့ထင်တယ်ဆိုတော့နိုင်ငံနဲ့နိုင်ငံနဲ့ကသူ့နိုင်ငံလိုအပ်ချက်နဲ့သူတို့လုပ်ကြတာဟုတ်ဆိုတော့ကျွန်တော်တို့နိုင်ငံကလည်းကျွန်တော်နိုင်ငံရဲ့ထူးခြားချက်ကျွန်တော်တို့နိုင်ငံလိုအပ်ချက်နဲ့လုပ်တာကောင်းတယ်ကျွန်တော်နိုင်ငံရဲ့ထူးခြားချက်တွေလိုအပ်ချက်တွေလေ့လာပြီးတော့ဆိုတော့ကိုက်တဲ့ပညာရေးကတင့်တယ်တခြားနိုင်ငံနဲ့ကောင်းတဲ့ပညာရေးကသူ့နိုင်ငံတွေကောင်းပေမဲ့ကျွန်တော်တို့နဲ့ကိုက်ချင်မှကိုက်တယ်အဲ့ဒါကြောင့်ချုပ်ပြီးတော့ပြောရရင်တော့စင်ကာပူပညာရေးကိုယူသွားလိုက်ရင်ကောင်းမလားဆိုတော့ကျွန်တော်မကောင်းဘူးလို့ထင်တယ်။ကိုယ်နိုင်ငံနဲ့ kait တဲ့ပညာရေးကိုလုပ်တင်တယ်။ဒါကြောင့်ကျွန်တော်ကအဲ့ဒီ humanistic approach ကိုကြံပေးတာပါ။ကျွန်တော်တို့နိုင်ငံနဲ့ kait တဲ့ဟာကျွန်တော်နိုင်ငံလူဝတ်ချက်တွေဖြည့်ဆည်းနိုင်တာကလူသားအမြင်နဲ့ချင့်ကပ်တဲ့ပညာရေး။အဲ့ဒီပညာရေးကဒါကျွန်တော်နိုင်ငံနဲ့ kait မယ်လို့ထင်ပါတယ那ဆရာနော်ဆောင်က home base learning ကိုထပ်ပြီးတော့မေးတော့ဆရာကြီးဆရာကျွန်တော်ဆရာတို့နဲ့ဆက်သွယ်ရှိနေတာပဲကျွန်တော်ထပ်ပြီးတော့ဖြေပါမယ်ကိုကအချိန်လဲနေသွားတော့ home base schooling ဆရာနောက်တစ်ခါတွေ့တော့ပြောပါမယ်ဆရာကိုတက်နိုင်လို့ဆိုရင်ပို့ပြီးတော့နားလည်မယ်ထင်တယ်သူတို့မေးရင်လည်းပို့ကောင်းပါတယ်ဒါဆိုမေးဖို့နေအားလုံးဒါကုံသွားပြီထင်တယ်တကယ်လို့ကြံများကြံနေရင်ကျွန်တော်ရဲ့ personal email ကိုပို့ပါကျွန်တော်ပြန်ဖြေပါမယ်တချို့ကျွန်တော်ဒီဖုန်းမှာပဲဖားတဲ့ခါကျတော့တချို့မိခွန်းတွေကြော်သွားကောင်းကြော်သွားနိုင်တယ်တချို့မိခွန်းတွေလည်းကျွန်တော်ဖြေတာမပြည့်မစုံဖြစ်သွားနိုင်တယ်အဲ့လိုအပ်ချက်ရှိရင်ကျွန်တော် email ပေါ့ကျွန်တော်ဟို Facebook ကို
channo messenger ထဲမှာမင်းကျွန်တော်ပြန်ပြီးတော့ဖြေပါမယ်အခုအားလုံးကိုထပ်ပြီးတော့ပြောရင်ကျေးဇူးတင်ပါတယ်အခုပါဝင်ဆင်းတွေ့တာမိကုန်နေမိတာအထူးပဲကျေးဇူးတင်တယ်စီစဉ်ပေးတဲ့စကိုင်းပညာရေးတက်တူចောင်းသားတမကကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဒါဆိုကျွန်တော်နားလိုက်တော့မယ်နော်အားလုံးကျေးဇူးတင်ပါတယ်